ဆရာမိုင်းနေကိုအားလုံးကိုကျွန်တော်မိတ်ဆက်ပေးချင်ပါတယ်ဒီကျွန်တော်ပထမဆရာမတော့စမ်းစမ်းရေးပါလူမှုဝန်ထမ်းကစေရေးနဲ့ပြန်လာနေရာချဖိုင်းဦးကြီးဌာနဟာညွှန်ကြားမှုချုပ်ဖြစ်ပါတယ်ဆရာမငွေရမွာတာနဲ့ပတ်သက်ပြီးတော့ဟိုထဲထဲဝင်ပါဝင်ခဲ့တယ်ပြောလို့ဖြစ်ပါတယ်ပြီးတော့ဆရာပလန်အင်တာနက်ရှင်နယ်မြန်မာပါဆရာလည်း 2000ဆက်သုံးမိနစ်ကနေစပြီးတော့လူငယ်နဲ့ပတ်သက်တဲ့သင်တန်းတွေဟိုပေးခဲ့တယ်လူငယ်စွန့်ရည်မြတ်သင်တန်းတွေလည်းပေးခဲ့ပြီးလူငယ်ရမှာထားမှာလည်းဟိုဟိုပါခဲ့တယ်လို့ပြောဖြစ်ပါတယ်ပြီးတော့ဆရာကိုလင်းတိဟာပါလင်းတိကလက်ရှိမှာဆိုတော့ဒီမန်နီတိုင်းဒီလာကြီးငွေရကုန်တီရအတွင်းဝတ်ပြစာမျက်နေတယ်ပြီးတော့ငွေရမှုချမ်းရေးဆွဲမှုဖြစ်စင်မှာလည်းပါဝင်ခဲ့လို့ပြောဖြစ်တယ်ပေါ့လူလက
ဟောင်းစနေနော်ဟောင်းစနေတော့ခဏစပြီးတော့လူငယ်နဲ့ပတ်သက်တာမျိုးပါဝင်ခဲ့တယ်ဖွင့်ပွင့်နဲ့ပတ်သက်တာမျိုးပါဝင်ခဲ့တယ်ပြီးတော့ကျွန်တော်ငယ်ကွန်ရက်ကိုလည်းဥဆောင်ဟိုဖွဲ့စည်းခဲ့ဥဆောင်ထံခဲ့ပြီးတိထောင်ခဲ့တဲ့တယောက်ဖြစ်တယ်ဦးချန်းရေစုံမှုဖြစ်စင်ပါတယ်ပါဝင်ခဲ့ရေပေါ့နော်ဟိုလက်ရှိလည်းနေရှင်နယ်ယူကွန်ကွန်ရက်ရဲ့ယူကွန်ပြတာဝန်ထမ်းဆ
ပါရိတာဝိဆာယမိဘွားနေမြင့်ရှင်လူငယ်ဆွေးနွေးပွဲအားစတင်ဆောင်ရွက်ပြီးနိုင်ပါရဲ့ဒီအစားစာပြင်မှကြားအပ်ပါရှင်အားလုံးမင်္ဂလာပါဘောနော်ဒီကျွန်တော်လူငယ်ရေးရမှာတော့ဆက်ခွနခုနဲ့ဘုံမှာလာရှင်းနေမှာဒီပြုခဲ့တယ်ဆိုတော့လူငယ်ရေးရမှာကလူငယ်တွေအတွက်ဘလို့အထူးသက်ရောက်ရှိတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ဒီမှာရှိရဆရာဆရာမတွေအားနေပြီးတော့ ပြန်ကန်တာအတူတူရတယ်ရှုတော့အတူတူရတယ်ဆွေးနွေးတော့မှာဖြစ်ပါတယ်ဒီလူငယ်ရေးရမှာဘလို့စတင်ဖြစ်ပေါ်လာတယ်လဲဘောနော်ပြီးတော့လူငယ်ရေးရမှာလက်ရှိအချိန်ပြီးတော့အနာကျမှာဘလို့ဆက်သွားချမ်းမလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးချက်ဆိုတော့သုံးပိုင်းပေါ့ဆိုတော့ဒီပထမဆုံးအပိုင်းအနေနဲ့ကိုဝင်လူမှုမြေးချက်တာဒီလူငယ်ရေးရမှာဒါရဲ့ဖြစ်ပေါ်လာပုံနဲ့ပတ်သက်ပြီးကိုဝင်လူကဟိ
ုမန်နီတိုင်းဒေသကြီးကနေယူပေါ့နော်အားလုံးတကယ်ကိုတယောက်ပဲပဲသိသားပါတယ်ဒီလိုညွှန်ပါတယ်ကာဝါလေးပြောပါတယ်ကျွန်တော်ကလည်းဝေလုံးဦးပါပဲကျွန်တော်ထပ်ပြီးဆက်ပြောမယ်ကျွန်တော်ကပြောရင်တော့ကျောင်းလုံးသားပေါ့နော်အညာသားဆိုဦးမင်းနဲ့ပြောမယ်ပေါ့ဒီလူငယ်ရံဘာလားဖြစ်ပေါ်လာမှာတော့ကျွန်တော်တို့ရဲ့တော်တော်ကြီးရှင်စီဂျီအာကိုရှင်သူတို့က2008ခုနှစ်နိုင်ငံရေးမူမတ်ခုမှာပြောပြော2008ခုနှစ်နိုင်ငံရေးမူမတ်ခုမှာလူရောရောက်ပါတယ်အချင်းမှန်ရောက်ပါတယ်အဲ့ဒီလူငယ်လေးရောက်ပါတယ်အဲ့ဒီလူငယ်လေးရောက်တယ်ပြီးတော့2008ခုနှစ်မှာပဲအာဆီယံယူဖိုရမ်ဆိုပြီးတော့ကျွန်တော်ကမ္ဘောဒီးယားမှာလုပ်ခဲ့အဲ့ဒီကမ္ဘောဒီးယားမှာလုပ်တော့သူတို့ကသွားတက်တော့နော်သွားတက်တယ်သွားတက်တော့သူတို့ကနေပြီးတော့အားငါတို့မြန်မာနိုင်ငံမှာလည်းဒီလိုလူငယ်ရေးရံမူဝါဒရှိနေတယ်ဟုတ်ပြီအဲ့ဒီကမ္ဘောဒီးယားအာဆီယံယူဖိုရမ်မှာတက်ရောက်လာတဲ့လူငယ်ကသူတို့ရဲ့ဆွေးနွေးအားရရမောင်းတယ်လူငယ်တွေရဲ့ပြဿနာတွေအားလုံးကိုသူတို့ကိုယ်တိုင်ဖြေရှင်းနိုင်တဲ့အဆင့်ကြီးသူရဲ့ဆွမ်းဆောင်ရည်ကောင်းတယ်ဆိုပြီးတော့အဲ့ဒီလူငယ်တွေကမောင်းနိုင်ငံမှာလည်းမြန်မာနိုင်ငံမှာလည်းမြန်မာနိုင်ငံလူဆရာလူငယ်ပြည်စုံဝေးလုပ်ပြီးမြန်မာနိုင်ငံမှာလည်းလူငယ်ခွဲရည်ရှိစေရှိနေခြင်းလေဆိုပြီးသူကသူတို့စူးစမ်းပြီးတော့အကောင့်တွေပေါ်ကြတယ်ဒါပေမဲ့လူငယ်တွေဖြစ်တဲ့အတွက်အချို့ရိုင်းမှာအားနေတယ်ပေါ့နော်ကျွန်တော်ပြောဒီမောင်းနိုင်ငံမှာလူငယ်မူဝါဒရဲ့ကိစ္စရောသစ္စာရောငါတို့ပေါ်ဆောင်မှုငါတို့အကောင့်တွေပေါ်ပေါ်အများအားနေတယ်အဲ့ဒီဘက်သူလူငယ်တွေဆွေးနွေးကြတိုင်းပြကြတယ်တိုင်းပြီးတော့အဲ့ဒီမှာပဲကျွန်တော်တို့လူငယ်တွေအားပေးတဲ့ဒီ2012ခုနှစ်မှာမြန်မာနိုင်ငံဆိုင်ရာလူငယ်ပြည်ဆောင်ပွဲကိုဒီရှေ့စင်းကမော်ဘီယားရှေ့စင်းကတောင်းမှကျင်းပါတယ်ပြောရရင်လူငယ်တွေကိုဘုံကအားပေးတာပါဘုံကအားပေးပြီးတော့ဘုံကနေပြီးလူငယ်တွေကိုမင်းတို့လုပ်ကြဒါပေမဲ့စီးနေတန်းနဲ့လုပ်ကြဆိုပြီးတော့ဘုံကအားပေးပြီးတော့မြန်မာနိုင်ငံမှာရှိရဲ့တိုင်းနဲ့မြန်မာရှိရဲ့လူငယ်တွေအယောက်၄ယောက်ခေါ်ပြီးတော့ကျွန်တော်တို့မော်ဘီမှာရှေ့ဘုံရှေ့စင်းကတောင်းမှကျွန်တော်တို့မြန်မာနိုင်ငံလူငယ်ပြည်ဆောင်ရေးလုပ်ခဲ့တယ်။အဲဒီမြန်မာနိုင်ငံလူငယ်ပြည်ဆောင်ရေးမှာပဲဒီလူငယ်ရံဘွားရောကိုအကောင့်တွေပေါ်မယ်။နောက်ပြီးလူငယ်ငွေစည်ကဏ္ဍကိုအကောင့်တွေပေါ်မယ်။နောက်ပြီးလူငယ်ငင်းချိုင်းကိစ္စကိုအကောင့်တွေပေါ်မယ်။နောက်ပြီးလူငယ်ငင်းသဘောဝပညာအဝင်ကြီးကိစ္စကိုလည်းအကောင့်တွေပေါ်မယ်ဆိုတော့ဥတီချက်လေးချက်နဲ့မြန်မာနိုင်ငံလူဆန်လူငယ်ပြည်ဆောင်ရေးကိုစတင်ခဲ့တယ်။အဲဒီကနေတစ်ဆင့်ကျွန်တော်တို့ဘာဖြစ်လာလို့ဆိုတော့ဒီအဲဒီပြည်ဆောင်ရေးပြီးမှပဲတိုင်းနိုင်ငံကြီးကကုဒေတာကိုပြန်ရောက်လာတယ်။ပြန်ရောက်တော့
ုငယ်ခွေးနေပြန်ပေါ်ကြပါတယ်ဥပမာကျွန်တော်တို့တိုင်းဆိုရင်မန္တလေးတိုင်းဒီကုငယ်ခွေးရဲ့ဟိုကကချင်လိုလက်ကချင်လိုကြည့်နေကုငယ်ခွေးရဲ့အဲ့ဒီမြန်မာလူကုငယ်ခွေးတွေပေါ်လာတယ်ကုငယ်ခွေးတွေပေါ်လာဆိုကျွန်တော်တို့ကဟုတ်ပြီငါတို့ကုငယ်ခွေးတွေပေါ်လာပြီဆိုရင်မတို့ဟိုအားလုံးကဖွဲ့စည်းတစ်ခုရှိနေတယ်ဆိုပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့မန္တလေးတိုင်းအရှာလေးအောင်ကြောက်ပါပဲတိုင်းနေပြည်နယ်လူတွေခေါ်ပြီးတော့ပြေဆိုကြတယ်ပြေဆိုပြီးတော့အောက်နိုင်ငံမှာကုငယ်မွာရောကျွန်တော်တို့ပေါ်ဆောင်ဖြစ်ပြီအာရှန်နိုင်ငံမှာလည်းလူငယ်မွားတွေရှိတယ်။လူငယ်မွားရှိတဲ့နိုင်ငံတွေကအကျိုးသက်ရောက်နေတယ်ဘယ်တော့အားကောင်းလဲ။လူငယ်ရဲ့အခန်းကဏ္ဍဘယ်တော့မြင်မာနေလဲဆိုတော့မြင်လို့လူငယ်ကဒီအာရှန်တွေအောင်မှာတွေ့ဆုံတယ်။တွေ့ဆုံတော့ဒီမှာပဲ။မတို့အဲ့ဒီအချိန်မှာကျွန်တော်တို့ဒီအဖွဲ့လေးဖွဲ့နော်။အဲ့ဒီအဖွဲ့ကိုအစားတော့မြန်မာယူနက်ဝတ်တို့ရဲ့အဖွဲ့ညံမပေးတယ်။ဒါပေမဲ့အဲ့ဒီအချိန်မှာနိုင်ငံရေးမူမတ်တစ်ခုကြောင့်အဲ့ဒါရှိရတဲ့လူငယ်က National Youth Congress ဆိုပြီးတော့ဖွဲ့စည်းလိုက်တယ်။2013ခုနှစ်မှာပဲ National Youth Congress ဆိုတာစတင်ခဲ့တယ်။အဲ့ဒီလေရှင်ရဲ့ယူကွန်ရဲ့ကဖွဲ့စည်းပြီးတော့တိုင်းနယ်ပြည်နယ်မှာလူငယ်ခွဲတွေအားကောင်းလာတယ်လူငယ်ဖိုရမ်တွေချစ်ပါလာတယ်လူငယ်ညီလာခံတွေချစ်ပါလာတယ်။နောက်တိုင်းနယ်ပြည်နယ်မှာလူငယ်တွေ့ဆုံပွဲတွေလုပ်ပြီးတော့ထွက်လာတဲ့လူငယ်တွေကကျွန်တော်တို့ဆွေးနွေးလာတဲ့ပြဿနာတွေရှိတယ်။လူငယ်တွေငွေစည်းလူငယ်တွေအားကစားလူငယ်တွေချမ်းသာရေးအဲ့ဒီခံကဏ္ဍတွေခံတာတွေခံတာတွေအကုန်လုံးလူငယ်တွေဆွေးနွေးလာတယ်။အဲ့ဒီဆွေးနွေးလာတဲ့အရာတွေကလူငယ်ကကိုတိုင်းကိုပြည်နယ်ကိုခရိုင်ကိုရက်ွက်ကိုကြေးပိုင်းမှာ statement ထုတ်ကြတယ်။ဘာလို့လူငယ်ဆွေးနွေးလာတာလဲရှိတယ်။ဘာလို့လူငယ်တွေအားပိုက်ောက်နေလဲ။အလုပ်ငယ်တိပင်းဆိုင်နေတယ်။ဟုတ်ပြီ။အဲ့ဒီတိပင်းတွေအမိုက်တွေကောက်လာတဲ့လူငယ်တွေကိုဘာလို့အစိုးရဘက်ကဘာလို့ကူညီပေးမလဲ။လူငယ်ဘက်ကသူတို့ရဲ့တာဝန်တရားတွေသိအောင်ကျွန်တော်တို့စူးစမ်းတယ်။လူငယ်ဒီသားတွေမှာဖြစ်ပျက်နေတဲ့ပြဿနာတွေလူငယ်ကိုလည်းဖြေရှင်းအောင်ဆိုပြီးတော့ကျွန်တော်ကအဲ့ဒီဟိုပါအခြေခံငွေနဲ့ကျွန်တော်တို့ National Youth Congress ကိုစတင်ဖွဲ့စည်းလိုက်တယ်။အတိအကျတော့ကျွန်တော်တို့ National Youth Congress ကဒီလူငယ်မွာရောကိုနောက်16ခုနှစ်မှာဒီမော်ဘောပါကျွန်တော်တို့တိုင်းနယ်ကဒီမူရာပြုံးမှာကျမှာပဲ။အဲ့ဒီမူရာပြုံးမှာကျမှာပဲပြောတိုင်းနယ်ပြည်သားကရှိတဲ့လူငယ်တွေကိုကျွန်တော်ကပြောတော့မန်ဒေးအဖြစ်ပေါ့နော်။လာခဲ့ကိုလူပြန်စစ်တီလီဗီတဲ့ YouTube ကပူဇော်တဲ့လူငယ်တွေတက်လာခဲ့ပါတက်ပြီးသွားရင်ကျွန်တော်တို့ဒီ National Youth Policy Program ကိုကျမှာမယ်။ဒါအဲ့ဒါကဆက်ကျွန်တော်တို့လူငယ်မူရာအားကိုဘယ်လိုကောင်းတဲ့ပုံစံဆိုတော့ကျွန်တော်ဆွေးနွေးကြရတယ်။အဲ့ဒီမှာပဲအစိုးရကနေပြီးတော့ကျွန်တော်တို့ဒီရက်တရားစီမံကိန်းမှာကျွန်တော်တို့လူငယ်မူရာကိုထည့်ပေးခဲ့တယ်။ထည့်သွင်းဆိုတော့ပြီးဆုံးခဲ့တယ်ပေါ့။ရက်တရားအပြင်မှာထည့်သွင်းရေးဆွဲခဲ့ပေမဲ့လူငယ်တွေကဘာလို့ကတကယ်ကိုကိုယ်စားမပြုနိုင်ခဲ့ဘူး။မတို့ဒီတိုင်းမှာမတို့ပုံစံတကယ်ဘူးနဲ့ပြုနိုင်ခဲ့ဘူး။မတို့ရဲ့တိုင်းမှာလည်းမတို့တကယ်ပုံစံပြုနိုင်ဆိုတော့ကျွန်တော်တို့ဒီလူငယ်မွာရောဟိုတကယ်ပုံစံပြုမှုအစစ်မှန်နေကြတယ်ဆိုတော့ကိုယ်တိုင်းကိုပြန်ပြီးတော့မတို့ရင်ကိုယ်တိုင်းလုပ်မယ်၊မိသားစုလုပ်မယ်ဆိုတော့ပြန်ဆွေးနွေးရတယ်။အဲ့ဒီမှာပဲရက်တရားလုံးမှာပဲမပြီးခဲ့ပါဘူး။အခုဆိုကျွန်တော်တို့လူငယ်ကကျွန်တော်တို့ကိုယ်ပါလို့ရတယ်ဒီနေရာမှာ။မပါဝင်ခဲ့ဘူး။ဘာလို့ဆိုတော့ကျွန်တော်တို့လူငယ်တကယ်ကိုပုံစံပြုမှန်အောင်လို့ရွေးချယ်တဲ့လူငယ်ဖြစ်အောင်ဆိုပြီးတော့ကျွန်တော်တို့ကိုယ်တိုင်းအစိုးရကဒီအန်ဒီဒိုစနာရေးကိုကျွန်တော်တို့ရက်ခွတ်နောက်ဆုပ်ပြီးတော့ပေါ့နော်။အဲ့လိုကြီးကျွန်တော်တို့တောက်ဆုပ်ပြီးတော့ငွေရဲ့ process ကဘယ်လိုဖြစ်ခဲ့လဲ။ဟုတ်ပြီ။နောက်ပြီးတော့ကျွန်တော်တို့လူတွေမှာအဲခုနကပြောတဲ့ကျွန်တော်တို့ခုနကပြောတဲ့တိုင်းပေါ့။ကျွန်တော်တို့တိုင်းမှာဘာလဲ။ငွေကွင်းရရှိတယ်ပေါ့။ငွေမန္တလေးတိုင်းငွေကွင်းရရှိတယ်။အဲ့ဒီလူငယ်ကွင်းရကအဲစီနီယာကြီးတွေကဒီလူငယ်မွာရောတိုင်းတွေမှာတော်တော်ကြိုးစားခဲ့ပါတယ်။သူကသူတို့ရဲ့ကြိုးစားမှုကြောင့်ပဲကျွန်တော်တို့တိုင်းမှာဟိုမန္တလေးတိုင်းဆိုတဲ့လူငယ်တွေကအာရုံကောင်းခဲ့။အဲအာရုံကောင်းပြီပဲကျွန်တော်တို့ဟိုကျွန်တော်ရဲ့ဟိုပေါ့စီနီယာကြီးအိုဒီယာကတော့ဒီလေလူငယ်မွာရောကိုကြိုးစားစဉ်ကာလမှာပဲအဲသူအသက်ဆုံးရှုံးသွားတယ်ပေါ့နော်အဲသူလည်းကျွန်တော်ဥညွန်ပါရဲ့သူ့နာမည်ကပုံမျိုးမဲကန်ရေးပါအဲကျွန်တော်တို့ရဲ့စီနီယာကြီးကတကယ်ကိုဒီလူငယ်မွာရောကိုတိုက်ခုတိုင်းမှာသူတို့ဟိုသူ့ရဲ့ဟိုပြောရရင်စိတ်နေစိတ်ထားရင်ယုံကြည်ချက်တွေနဲ့လူငယ်မွာရောမြန်မာနိုင်ငံမှာပေါ်နေဆိုတော့သူကြိုးစားခဲ့တယ်အဲ့ဒီပေါ်ဆောင်လိုက်ပြီးပါမယ်သူဟိုဒီလူငယ်မွာရဲ့တိစ္ဆာတူကိုနည်းနည်းဟိုပေါ့ကျမတိုင်းကဆုံးရှုံးသွားတယ်ပေါ့အဲ့မှာကျွန်တော်တို့ကတော့သူ့ကိုအမြဲလေးစားနေပါ။ကျွန်တော်တို့ကျွန်တော်တိုင်းမှာရှိတဲ့စီနီယာတွေအများကြီးရှိပါတယ်။ဒီလူငယ်ဘွားတော့ပေါ်ဆောင်တဲ့လူငယ်ရှိတယ်လို့လူငယ်ကိုရည်ကိုပေါ်ဆောင်တဲ့လူငယ်လည်းရှိတယ်။အဲ့ဒီပေါ်ဆောင်တဲ့လူငယ်ကိုကျွန်တော်တို့အမြဲတည်စားပါတယ်။ကိုယ်လည်းမြင်ပါတယ်၊ကားပါလည်းပြပါတယ်လို့။ဟုတ်ကဲ့။အဲလူငယ်ဘွားရဲ့နောက်ပိုင်းလက်ရှိဌာနတွေကအများကြီးပါပဲ။တပည့်ဟိုဒီကျောကပေါ်ပါပါတဲ့လူတွေကဘုံမှာလည်းလူငယ်ဘွားရဲ့ခန္ဓာနာကိုပေါ်ဆောင်တဲ့လူငယ်ဖြစ်ပါတယ်လို့ကျွန်တော်ရဲ့ပြောဆိုပါတယ်လို့ပါပဲ။အဲကျေးဇူးတင်ပါတယ်အားလုံး။နိုင်ငံကိုရောက်နေတဲ့လူငယ်လေးယောက်ကနေပြီးတော့အာဆီယံယူဖိုရမ်ကိုဟိုကွာတက်ပြီးတော့ဟိုအဆောက်ဖြစ်လာတဲ့ process ပေါ့နော် National Youth Congress နဲ့ပါလာတဲ့ဒီအစိုးရလက်ထက်မှာဒီအစိုးရရဲ့ညတရားစီမံကိန်းထဲမှာပါတဲ့လူငယ်ရအောင်လောက်တဲ့လူငယ်ဘက်ကကိုစူးစမ်းခဲ့တယ်ကိုစားပြမှုပြအောင်နောက်ကိုစောခိုင်းတဲ့အနေထိုင်လည်းရှိရပေါ့တော့ကျွန်တော်မြင်ချင်တာကဆိုဒီဆရာမအနေနဲ့ဆရာမထဲလုံးဝင်ပါပါခဲ့လို့ဆိုတော့အဲ့ဒါကိုထိမှာပါနော်အဲ့တော့ဒီအစိုးရဘက်ကနေလူငယ်နဲ့ပူးပေါင်းဆောင်ရွက်ဖို့ဘယ်လိုစပြီးတော့စူးစမ်းခဲ့လဲ
Kalau pihak bola itu, siapa le cenderung siapa tu? Hello, okay. Kalau tu mero alo minglawa, di tema lo, anti lo discriminate orang lupa, mau kue cawan ni lo. Di tema lo, thay sekarang biar tema, lunge lezi be, anti lo kue dia orang lah, no. Kue lo orang tama na no, anti lo betul ni deh, no. Kalau anti nak lawa, kalau anti lo memuara buah murid siau jisut cemai, lunge buara lo pawau la le sura. Di nama ro, ani matang ni mati na, kami kecuh ro, tiga dua hari, ani aja ro, cuma ayu ni cahna ma, ani nasi dani lukai. Ero, ayu nasi dani lukai senkala ni, cuma ayu ro dulu wenan ro, tiyai ro, tiyai apa sah ro, hari ya, kuwa, ro sasa ni le cahna ro. Ayu senkala ro ma, lungen muaran eh, patet eh, cawang ya, lungen ye ya kaisari ro, lungen ye ya kaisari so, ani kece ni ya tiom no. เขี้ยเจนี่อ่ะที่นั่นสักนั่นเขาเสียชอบประเทศนี้เขี้ยประเทศนี้เขี้ยอันนี้รู้ไหนเนี่ยดิโมคราซีสันนิษฐานสาธิตมีอยู่ยังไม่น่าเลยขี้แต่เราอารมณ์เรามีเลยนี่นั่นเขาสาธิตนั่นเขาสาธิตไอ้เรื่องที่มาจากเราเอาเรื่องอะไรสักหนึ่งก็เราว่าอันนี้เชียงอะไรจังหวัดโอ้โหเดี๋ยวเปลี่ยนตีก่อนนี่นั่นเขาเนี่ยคนนั้นคนนี้มาที่ยี่ปายามีเรื่องไทยในไงยังมีเรื่องนี้ในเรื่องนี้ก็เต็มละดีดิโลมิโอเนทาริสี แต่แกรู้อันนี้รู้ดีอาเซียนนั่นยังเว้นแต่เว้นนั่นยังแต่นั่นยังเนี่ยมาอันนี้ว่าเปล่าเว้นเนี่ยแต่อาเซียนเนี่ยเจ้าใหญ่เลยมาเนี่ยคนละการว่าอันนี้ไอ้นักท่องเที่ยวเนี่ยมาอันนี้รู้ว่าน่าอุ้งซีทันเอาเยี่ยมไปแต่รู้ว่าน่าอุ้งซีทันเอาส่วนรู้ว่าน่าอุ้งซีทันเอามาก็เว้นสักวันหนึ่งสักวันแต่ที่อยู่ที่อารมณ์โอ้รู้ยังรู้ว่าจะดีว่าอยู่ดาวไม่ชัวร์ไอ้รู้ไอ้รู้ดาวไม่เว้นขังอ่ะรู้ไงกันน่ากันเขาจะยึด
ASEAN nengen ni deh mah, ASEAN nengen ni deh mah, dulu mesti ni dah cembali sih, wujud sih meeting ni orang, nanti dah cembali. Nah, contoh anda tu level mana, senior official meeting ni orang, nanti dah cembali, nanti dah cembali. Alah ni orang, anda tu asal, aduh kau orang, ambil sok ambil korang mana. ASEAN meeting, ASEAN ministerial meeting on June ni, now senior official meeting on June tu dia, hari tu cuma ke, kalau adik ni ada, aku berbual ni dia, tu nama nama ni dia, adik ada adik ni, senior senior ni ni, hari tu tak kemar, tapi macam tu ni dia, kalau macam tu aku memang cium, adik tu yang kita mabih ni dia cium, no, kalau kita ni bih lah yang kata, adik mana mana bih lah ni, nak tahu sendiri. Matangnya mah, adia di zaman ini masih sukan lah ya. Lumayan kan aku, fokus lebih memilih studi aku. Dah, kalau tu belum, ya semenjak tiang adik belok ya. Zaman ini kan aku lebih ramai dulu. Apa sah kan aku lebih ramai dulu. Lumayan kan kita pergi lebih ramai dulu. Kemarin aku di awal malam harap dulu. Saat itu, adik lumayan. ลุงเงี้ยกันน่ะฟูเก็ตเดียวเนี่ยเราบัวร่าจะคู่สวยไหมสุรุ่ยเชนหรอมาเราลุงเลยสุรุ่ยฟูเก็ตมินิสทรีจะคู่หรอไอ้มินิสทรีจะคู่อันนี้เราจะใช้ทำไมเนี่ยจะเนี่ยมินิสทรีหรอป้าพี่เราเอาลูกยาเข้าร้านเลยสุรุ่ยลุงเงี้ยกันน่ะที่ไอ้ตัวยามยามมาเขาสกัดจุดลูกคนเลยยามเนี่ยตัดสายมีเลยดิจังไอ้ลูกจังยามมีเลยไอ้จังลูกแล้วเขาสักชาวคนในมาหรอยามยามตาตาเว่ที่ลุงเงี้ยมัวร่าจะมาลูก อันนี้ด้วยพี่เราสูงจีดูแกเป็นพี่เราสูงจีอันนี้เนาะที่เพราะว่าเนี่ยจีแกเดียร์เนี่ยไซต์ตรงนี้จะมีเงี้ยมัวร่าของพ่อถ้าอย่างนี้ก็สูงจีอันนี้ด้วยเจ็ดเดียร์สิบเอ็ดเดียร์มาเทียบอ่ะเพราะว่าแม่ได้ยาลุยเนี่ยมาบอกที่เอามาดูว่าเช็คชีดาเราเนี่ยตีดาเนี่ยประจำอยู่ยี่สิบเอ็ดท่าเลยไอ้เราเยี่ยสิบเอ็ดท่าเราอันนี้ที่มาเซ็นทรัลบรอมมันไม่จริงไม่รู้ชีดาชีดาอะไรชีดา คนเนี่ยเวลาไหนมาไอ้เมื่อไหร่เนาะที่เมื่อไหร่กูอะไรจำไม่ได้ไอ้เราดีดูมาที่เมื่อไหร่อันนี้เราโอ้กูทำงานเนี่ยกูโคโคเรียกว่าเนี่ยเจ็ดเดือนนี้สิเจ็ดเดือนเนี่ยที่เราเราโมอันนี้เราที่ผู้เยี่ยมริชเชนส์เราที่มาที่แค่นั้นเท่าไหมอันนี้เราไม่ไหนเนี่ยเราก็ตามเราตมีเราลานะเท่ามึงก้าวไอ้เราได้เนี่ยพัฒนาพิธีเนี่ยเจ็ดเจ็ดแบบเนี่ยเราจะไปเนี่ยตอนนี้ตมีเลยถ้าไปมาลูกอันนี้เราเบียวจะมาไม่ยากที่เนี่ยตอนนี้
phong xuân đi đi
ဟိုဒီတဲ့တွေကဟာဒီကြောက်ဝါမှာဆိုလို့မပြောလို့ဒါအန္တရာယ်ဒါခဏခါသတိတွေအကုန်သိတယ်ဟိုဟာဟိုအန္တရာယ်အခက်အခဲပေါင်းများများစွာတွေကနေပြီးတော့ဒီတစ်နိုင်ငံလုံးကလူငယ်သူ့ကိုကိုးစားပြုဖို့ဆိုတာကတော်တော်လေးခက်ခဲပါအဲ့အတွက်အန္တရာယ်စောင့်ပြီးတော့ဆွေးနွေးဆွဲခဲ့ပါတယ်လို့အန္တရာယ်ပဏာမနာမည်ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဆရာမဟုတ်ဆရာဟိုဒီလူငယ်ဝရဏပတ်သက်တဲ့စ
ဟိုကတော့တယောက်ကတောင်းနေဆိုကျွန်တော်ကဘယ်စားဟုတ်ပြီးလို့ပြရမှာမသိဘူးစောင်းဆိုင်မှာလည်းဝယ်လို့လည်းမရဘူးဆိုတော့လေဟုတ်အဲ့လိုမျိုးအကွင့်ရရတယ်ကျွန်တော်အများကြီးကျေးဇူးတင်ပါတယ်ဆရာမပြောဆရာမကသူကဘက်ကဟိုအဆက်ဆက်ဟိုဖြစ်လာတဲ့ပုံစံမှာတော့ပထမဝင်ငွေရရတယ်ပတ်သက်ပြီးတော့ဝင်ကြီးဌာနကပဲကံရအောင်လို့ဒီဝင်ကြီးဌာနကပဲကံရအောင်လို့တမတယုံရဲ့အောက်မှာပဲရှိအောင်လို့လည်း
เนี่ยเนี่ยสมัยนี้มาแท้แก่แล้วอันนี้ไปผิดกว่าไล่ป่ะเออแล้วอันนี้ดิเซนชั่นโนดิงเงียบหมดอ่ะดิไม่ท่องเสร็จกว่ามาโอลาแก่ป่ะเออเงียบหมดอ่ะโอลาไปอีกทีมาเงียบหมดอ่ะอย่างจนโหเงียบคอมมิตี้สอพรีเซียมสอปาชีสอซาวเดมาชีสอเนาะเออเงียบหมดคอมมิตี้โหอะคูโรสเนี่ยตั้งเนี่ยตั้งในปีนี้มาแล้วเพิ่มไปกว่าไปดองดูสมัยนี้ชีนี่ป่ะเออเอซานะเปตเตอร์ไปออกเซียนเนี่ยเงียบหมดอ่ะ นั่นเป็นแต่เพียงเสียงเนี่ยเงียบหมดอ่ะนั่นเป็นแต่เพียงการเทปโฟนเนี่ยเงียบกองดีเลยชีสดีเลยอยู่มันนี่ได้มาก็เลยชีสก้อนนี่เลยพิเศษเลยเลยฉันว่าเช่นเดียวกันฮัลโหลมิงลาวะฉันว่าตัวอย่างอะไรของเวนตาวะฉันว่าเล่นดึงเงียบมาไอ้แบบฉันว่าเนี่ยพิเศษเนี่ยจะทำให้ฉันว่าดึงเงียบพวกนี้เวลาเนี่ยชิบหายหมดแล้วฉันว่าก็ที่มาที่ก้าวเดียวฉันว่าฉันว่ารู้คุณอาโมเรียก็เลยพิเศษเนี่ยแล้วก็ที่เงียบกองดี เราโยไปสิแก่เนี่ยที่เราโยสองยันดีจ้าเนี่ยเนาะเอาเยอะดีเงินบัวเราเราก็เอาเนี่ยของเนี่ยเนาะอ่าอันนั้นเดียวเองฉันรู้อีเงินบัวเราเนี่ยทำไมเนี่ยเนี่ยเราเนี่ยมีเราเยอะบุญเราเลยฉันรู้มันนี่มาส่วนใหญ่ที่เงินบัวเราสาวพี่บัวเราสามเด็กเนี่ยนะเขาสั่นเด็กเนี่ยเนาะฉันรู้สั่นเด็กเนี่ยสามเด็กเนี่ยเลยสะดวกมาฉันรู้ก็ทำมาดูเงินตัวส่งไปมันนี่คนนั้นยุ่งในสามีฉันรู้พี่เราไหนเนี่ยเนาะ แต่ถ้าเราลองเขาจะนั่งรู้มันนี่คนนั้นยุ่งเนี่ยพี่เราไหนเนี่ยถ้าเป็นมาบ่เนาะคนอาเซียนยาเนี่ยอาเซียนญี่ปุ่นเนี่ยตะเกียบเนี่ยตะเกียบพี่ว่าที่ยุโรปเนี่ยที่ยุโรปอะไรสิพี่ว่าสุดยอดเนี่ยเซียวลองเนี่ยพี่เราไปเชียงใหม่จะนั่งรู้เลยแต่ถ้าเอาฟังเยอะใจไอ้เราเป็นมันนั่งฟังเสียงมาเราจะนั่งรู้มันนี่นั่นแหละเชื่อมโยงเนี่ยเราฟังเนี่ยผู้เรียนก็พูดจะนั่งรู้ยิ่งไงมาพี่เราไหนเนี่ยเนาะถ้าเราจะนั่งรู้ม
ဒီဇင်ဘာလောက်အဲ့တော့မှစပြီးဆွဲဖြစ်တယ်တကယ်တမ်းစာဝေးကြီးရပြီးတော့ဆွဲခဲ့တာ2016
ဒီမဟာပြည်ဝမိတ်ဆက်၆ချက်ပေါ်ကျွန်တော်တို့အကုန်လုံးအကျန်းအထည်အစင်းတော့ကျွန်တော်တို့ပြီးသွားပြီပေါ့နော်။တုံးကြီးပြီးသွားခြင်းကျွန်တော်တို့ဒုံးတင်တိပြီးသွားပြီပေါ့နော်။တုံးကြီးပြီးသွားခြင်းကျွန်တော်တို့ဒီမဟာပြည်ဝမိတ်ဆက်၆ချက်ပေါ်ကျွန်တော်တို့အကုန်လုံးအကျန်းအထည်အစင်းတော့ကျွန်တော်တို့ပြီးသွားပြီပေါ့နော်။တုံးကြီးပြီးသွားခြင်းကျွန်တော်တို့ဒီမဟာပြည်ဝမိတ်ဆက်၆ချက်ပေါ်က
ဒီနိုင်ငံတွေတော့ညာကျွန်တော်တို့တတိယဆင်ပါတော့အဲဒီမူဝါဒရဲ့အကျိုးတရားကိုပြပြချက်ကကျွန်တော်တို့ဒါပထမဆုံးခံတာကတော့ကျွန်တော်ယူဆန္ဒလေးပေါ့အဲယူဆန္ဒလေးကိုကျွန်တော်စက်ကိုနှောင်းစက်ကိုနှောင်း20မှာကျွန်တော်ပြည်နယ်တိုင်းဒေသကြီးမှာတစ်ခုစီပါလာလို့တော့ကျွန်တော်တို့ဒါပထမဆုံးနေတွေ့ရမယ်ဟာပေါ့နော်ဒါတော့ကျွန်တော်ဒီမူဝါဒပြည့်စုံတဲ့ပတ်သက်ပြီးပြောရဖြစ်ပါတယ်ဟုတ်
ပြောတော့ကြာပြီငွေရောင်းဝယ်နဲ့ပတ်သက်ပြီးတော့မန်လေးတိုင်းစာလန်ထောက်စနစ်ကနေစာလာတဲ့ဖြစ်စဉ်ရဲ့ပြီးတော့လက်ရှိမန်လေးတိုင်းနဲ့ပတ်သက်တဲ့ပြည်တော်စုကိစ္စတော့ပြည်တော်စုကိစ္စဒုသောမန်လေးတိုင်းနဲ့အခန့်ကတာပါဝင်လာမှုအခြေအနေအစဉ်အဆက်ပေါ့နော်ဟိုလက်ရှိမှာလည်းငွေရောင်းဝယ်တာငွေရောင်းကုန်တရားတိဝါလေးလို့ဖို့အတွက်စပထမဆင်းနဲ့လုပ်နေတယ်ပြည်တော်စုမှာတော့ ဒီစတရက်ပလန်ပေါ့နော်ဆွဲနေပြီပေါ့နော်ဆိုတော့ဒီ2019ဆက်ပုံမှာ2019မှာဒီနေ့စာနာရေးပေါ်လာဖို့အတွက်တည်းဟိုဘုံဘုံထဲမှာပါလာ2019မှာလည်းဒီနေ့စာနာရေးရှိလာဖို့ကြိုးစားနေရရှိတယ်ပေါ့အဲ့တော့ကျွန်တော်တို့အခု2019ဆက်ပုံနဲ့စာရယ်ပါလာပြီ အဲ့ဒီတို့သမ်းရေးလို့ပဲကဒီအစကပကလေးပုံပေါင်းဆောင်ရွက်မှုတွေရှိလာရေပေါ့နော်အဲပြီးတော့မန်လေးတိုင်းမှာဖြစ်ဖြစ်ခိုင်းတဲ့အားတွေတည်လာပြီးတော့ကျွန်တော်တို့တစ်ခုတူတာဒီငွေရေးရမူဝါဒနဲ့ပတ်သက်ပြီးတော့ငွေရေးရမူဝါဒဟာဘယ်လိုလဲပေါ့ဒီငွေရေးရမူဝါဒကြီးကဘာကြီးလဲပေါ့နော်ဆိုတော့အခုလက်ရှိနေတဲ့ငွေရေးရမူဝါဒရဲ့အနေနဲ့အားသာချက်တွေငွေရေးရမူဝါဒဆိုတဲ့ပတ်သက်တဲ
อ่าโลเวนิงลาบาเอ่อนาวอ่ะกูญีပြောတို့လို့ပဲပေါ့เนาะဒီဖစ်စကယ်အပီယရန့်စ်ကတော့လူငယ်ဆန်းဆန်တွေပေါ့เนาะကျွန်တော်တို့လွတ်လွတ်လပ်လပ်တက်တောင့်တတာဖြစ်ဖို့အတွက်ကျွန်တော်ဝတ်ထားပါလို့အဲအဲ့လိုတစ်ချက်တိခံပေးကြပါအဲဒီလူငယ်ရေးရပေါ်တာနဲ့ပတ်သက်ပြီးအားသာချက်အားငယ်ချက်ဆိုလို့ရှိရင်ဒီဟိုဖြစ်စဉ်တွေပြောရအောင်ပေါ့เนาะအဲ့ဒီဟိုကျွန်တော်တစ်ချက်ဒီဒီကရိုလဲတ
ပါဝင်ခဲ့ဘောเนาะဒါဟုတ်တစ်ချက်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့လူငယ်ကြီးကမူဝါဒရဲ့ဒီပါဝင်မှုဘောเนาะအဲ့ဒီပါဝင်မှုကိုတစ်ချက်ကြည့်နိုင်ပါတယ်ဒါတော့မှတက္ကသိုလ်အဝင်ဝိုင်းပဲဘောเนาะဒါကျွန်တော်တို့မြည်ပြီးကျွန်တော်တို့တကယ်လူငယ်တွေကတက္ကသိုလ်အဝင်ဝိုင်းမှာပဲရှိတာမဟုတ်ဘောเนาะတကယ်အပြင်မှာပြပလူငယ်တွေလည်းရှိသေးတယ်ဘောเนาะဒီတက္ကသိုလ်အဝင်ဝိုင်းမ
sabi like out there, no sabi like out there, sabi over video, and then a chow you name you are, no, any master, no sabi ma. Jala, a chalaka palace solution, you may want a pet of your muara, Sura Saudi, who is she is who are fishing ane, no, that ane mugono, not a quadrilogy. Lunga mama hoba, general be balmy mama hoop, the devil won't my mama hoop. ဒီအစိုးရဌာနတွေပေါ့เนาะအပေါ်ပိုင်းတော့ကျွန်တော်တို့ပြောလို့ပါဘူးအောက်ပိုင်းနေကျွန်တော်တို့စကားဝိုင်းတွေလုပ်တဲ့အချိန်မှာဆိုလို့ရှိရင်ဒီအစိုးရကအစိုးရဌာနတွေဒီအထွေထွေပိုင်းတွေပေါ့เนาะပူပေါင်းပါဝင်ဟာအရင်အရောင်းအားနေနေပါသေးတယ်ဒီအစိုးရပိုင်းမှာလည်းတရှိမှုကလုံးဝအားနေနေပါသေးတယ်အောက်ဘက်မှာဆိုလို့ရှိရင်ဒါကတော့လူငယ်ဘဝတိုင်းပတ်သက်ပြီးတော့တရှိမှုပေါ့เนาะအဲ့အားလေးတွေဟိုက
strategic plan ni so ni de. Eh, so strategic plan ma so ni de chi ni ne. Eh, ta ya ke usa myo le the so lo shin ya bo paw ma bo no. Chanaw lo ni ne, tru ne le sat pi yo lo wet da le ku paw twa bo shi ba de. Eh, sat pi yo di eh lu nge mwa la phit sin ma so lo shin ho nan ma de. Da 2019 ma no. Eh, law ka ma phat da ya chaung a yan yoe le lo ma ya do. မရမှန်တော့သိပါတယ်ဒါပေမဲ့ဒီသိရှိမှုလေးမှာကျွန်တော်ဒီလိုအားနေချက်အများကြီးရှိနေရတော့အားမရဖြစ်တယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲနေရမှန်တဲ့ပတ်သက်ပြီးအားနေချက်အားလာတဲ့ပတ်သက်ပြီးဆံမပြောတော့ကျွန်တော်၃ချက်တွေ့လိုက်တာပေါ့နော်ဒီပထမတစ်ချက်ကကျွန်တော်လူငယ်တွေကလူငယ်ရမှန်တာကိုမသိသေးဘူးမသိသေးဘူးဆိုရဲစောက်ပေါ့နော်မမြင်ဘူးသေးဘူးပေါ့နော်ပြီးတော့နောက်တစ်ချက်ကဒီဟိုဒီအစိုးရရဲ့ဥပဒေပေါ်မှာအားနေနေတယ်ဆိုတဲ့ချက်ရဲ့နောက်တစ်ခုကျွန်တော်ကဒီငွေရမှာဖြစ်စင်မှာအကောင့်ထဲပွဲချိန်မှာမြေပြင်အခြေအနေနဲ့ဟိုထက်သွင်းတွေ့ဆက်ဖို့ဆံမအကြံပြုတယ်ပေါ့ဆိုတော့
ကျွန်တော်အခုပြောဆိုဆွေးနွေးသွားတဲ့အချိန်မှာသူကငွေရမှာတဲ့ပတ်သက်တာကိုတော်တော်ကြီးစုံသွားပြီအဲ့တော့ကျွန်တော်မြန်မာနိုင်ငံမှာငွေရမှာတဲ့ပတ်သက်တာကြီးတရားလို့ကျွန်တော်တည့်ရောက်လာလို့ပြောယူတည်လာလို့ကျွန်တော်မြင်နေပါတော့အဲ့တော့ကျွန်တော်မြန်မာနိုင်ငံကအပြင်ဘက်ဖက်ပြောကြည့်ကြအောင်နော်ဆိုတော့ဒီစီမနာဆရာတွေနဲ့ဆရာဘုံလုံးနဲ့ထွန်းနေတယ်နိုင်ငံတကာမှာရှိရဲ့ငွေရမှာတဲ့အကြော
ဒီပေါ်လစီရေးဆွဲဖို့ကပိုကြီးပါတယ်။အတန်အားလုံးကြီးကြည့်ပါ။အတန်အားလုံးပြီးတော့လုပ်ငန်းစဉ်ကဆက်သွားတဲ့လုပ်ငန်းစဉ် process ကိုသွားတာကြီးကြည့်ပါ။
ဒီမှာထိုင်ပြောတဲ့စကားပိုင်းရဲ့အတန်တစ်ချက်ချင်း
So,
เสียเปล่าเนาะจนเราสร้างเสียมาเมษนาสุเมย์หมดเลยแม้เสียเปล่าตัวนี้กูซาปิหมดเลยอลุชิหมดเลยเปล่าเสียซะเสียเปล่าเลยเนาะที่อตันนี่ปาละบ่กูยี้จิเลยสออ่ะเสียมานี่เปล่าไอ้อตันน่ะปัดแต่เสียเปล่าเสียมาสุเองกูไล่ได้ตาอยู่ตัวเนี่ยกูก็พิชเนี่ยสันน่ะอยู่เยอะเลยเนาะดิอะไรมั่วบ่สรุปดิพี่ว่าไอ้มัวละกูอะไรกันแล้วมัวละเนาะไอ้เงยยังมัวละมาเราจะปาละอ่ะที่ตันนี่ตาจีเป็นเนี่ยมัวละโซกิซาซอเลยไอ้ มัวร้ายก็เลยมาขอป้าไทยบอกพี่ว่ามันนี่ได้มาเลยซึ่งว่ามึงเนี่ยแต่อยู่ในเสียพี่ว่าตอนมึงเนี่ยแต่อยู่ในเทวกิสาตัวโตเลยยังคงเชื่อว่าสุนทรีแก่ลูกติดใจพี่ว่าน้องก็จะมาพัฒนาดีมัวร้ายมาลองมาพ่อสาเลตุบ่เนาะมันนี่ได้มาดึงเงยแต่อยู่ตั้งมาบัวสุดตรงนี้การเนี่ยพี่ว่าต้องเสียชีวิตเนี่ยสุดพี่ว่าสุนทรีสังมัวร้ายมาสังอาลีต้องเสียมาถ้ามาสุดตรงนี้ต้องเสียชีวิตสกุลก็ลูกจีบว่าบ่เนาะ กูจีบว่าสวัสดีไอ้มันเนี่ยแต่เนี่ยเป็นแบบนี้ว่าฉันว่าดีกูจะสวยใช่ไหมคอมดีอะไรต้องยังเชื่อมุกคอมดีมุจันคอมดีลงนั้นคอมดีวันนั้นคนนี้ยังมุจันเนี่ยมาบ้านเนาะมุจันเนี่ยมาบ้านเราสวัสดีสุดท้ายแต่เนี่ยเป็นแบบนี้มันนี่ได้ยังได้บ่เนาะไอ้พี่เซนเดียวมันนี่ได้เนี่ยสันดาวูบลูปองลูกเขยเลยสาวสุดท้ายแต่กิสาแต่กิสาเป็นคนเซนซาโล แล้วก็จะพิว่ากูจะพิมพ์มาหอบีทำไมเราไม่ชอบมึงเนี่ยอัตตาเมื่อไรมาปาลาคุณเนี่ยก็จะพิว่าจโน่สร้างเราหน้าแก่จังสูนิมุลาเซียมาดูสิมึงจะทำอะไรดีนั่นนี่อยู่จโน่เล่าพิว่าแต่นั่นนี่จะสูบพิว่าคุณพิมพ์สูนิมุลาเจ็ดจโน่กูพอเลยสิสวยเลยค่ะนะเซียร์เราเยอะเลยอยู่แต่ในที่เจ้ากิสาเอ๋คุณอาแต่งอยู่ในกิสาเอ๋จโน่พิเศษมาเอ๋ผมจะต้องหน้าจีเกเร กิจการกูอ่ะเนาะแล้วพี่ว่าดีนักเชื่อว่าดูเงี้ยแต่ไม่ใช่เนี่ยประเดี๋ยวเลยจันทร์รู้ยานี่ยังยังพอได้หามอยู่อ่ะแต่ประธรรมดาเราไม่ใช่แต่อยู่ในกิจการเนี่ยประเดี๋ยวเอ๋จันทร์รู้ดีกว่าเราสร้างสวยไม่ถูกอยู่แต่ประธรรมดาเราหนานี่ละจันทร์รู้มันนี่ได้อยู่มู่เนี่ยหนานี่เอ๋หนานี่เฉยๆจันทร์รู้ประธรรมดาเอ๋ดีมันนี่ได้ดีดายยังไงนี่ละเปล่าเนาะนักเขาสักคนนี่มาแล้วกูเป็นเส้นเนี่ยจริงที่ได้ด้วยจันทร์รู้นี่เนี่
ကျွန်တော်အဂရီဖြစ်တယ်ပေါ့နော်အဲပထမတော့ကျွန်တော်ယူဖို့ဆိုပြီးတော့ဒါပြောတဲ့အချိန်မှာကျွန်တော်လည်းအသိမခံဘဲနဲ့ကျွန်တော်ပြန်ပြီးတော့ညှိနှိုင်းခံမှလုပ်မျိုးညီလာခံရဲ့ကိုသားပြုရွေးချယ်မှုတွေအဲလုပ်နေတဲ့အချိန်ပြီးလာဆိုပြီးတယ်ဆိုတော့ねကျွန်တော်ဒါပထမတော့ဒီသဏ္ဍာန်လေးတွေကိစ္စလုပ်ဖြစ်တယ်နောက်တစ်ခုကအတန်ယူခဲ့ခံမှာပထမတော့နှစ်ဆယ်နှစ်မျိုးလည်းပါတယ်လူငယ
ကျွန်တော်အဲ့လာနေကိုသားကုလူတွေရွေးပြီးတော့ခုနကနှစ်ထောင်ဆယ်ချောက်ခုနှစ်မြန်မာနိုင်ငံလုံးဆိုင်ရာလူငယ်ကြီးလူငယ်ပြည်စုံဖွဲ့ကိုသွားကြတယ်သွားကြပြီးတော့အဲပြန်လာတယ်ကိုသားမပြုတ်သေးဘူးဆိုပြီးတော့ပြန်လာပြီးတော့လူငယ်တန်းတွေထပ်ယူဖို့လိုတဲ့ဆိုပြီးကျွန်တော်တို့အစိုးရနဲ့ညီနိုင်တဲ့ခါမှာအချိန်နှစ်လဆက်ရတယ်ဒါအချိန်မှာကျွန်တော်တို့ဘာလုပ်လဲဆိုတော့အထက်၄ခရိုင်ပေါ
mesti lah kian baik, jadi mesti kian baik, di yang kian baik, biar kita lebih lebih orang jenaruk kian juga bantuan juga jenaruk ke, dah le lebih orang kita le jenaruk terus sembilan yang siap, mana jenaruk di lebih orang soalnya new itu, lagi ni lebih orang kongsi ya, mana lagi ni ni tetap kita bawa apa dia, mana, aduh, tu ya ucap muka, mana lagi ni soalnya ucap muka, betul, mana, mana lagi ni soalnya ucap muka ni aku, tapi jenaruk muka lah jisai cuma jenaruk biar aku ni jenis yang agak berat sama. นี่วิโดเลยมันจะมีทั้งเทวเทเลกว่าสวยด้วยนี่วิโดแต่งเดียวเลยจะรู้มันจะทั้งจะมาดูเทพมือฟูอะไรนี่ดูเทพสุดสวยอะไรดูดีอะไรก็ยากอยู่แก่เนาะถ้าประมาณนั้นถ้าเรียกแข่งเอาเรียกแข่งป้องมีเลือดแดงไปแต่ยังมาเลือดเยอะจะรู้แต่งเดียวประมาณนั้นอยู่ตอนนี้อยู่ตอนนี้เทพเยอะจะยิ่งสวยมาจะรู้ประมาณนั้นสาวไปต้องดูเลยต้องดูเยอะจะรู้ถ้าก็เลยจะรู้ว่าโอ้มันจะมีทั้งสวยจะรู้ว่าเขาเป็นจีนธรรมชาติจริงเนี่ยมาไอ้เช่นอย่างว
ဒီလူငယ်တွေရဲ့အကျိုးသက်ရောက်မှုဆိုတော့အကျိုးသက်ရောက်မယ်ဆိုရင်လူငယ်တွေလိုအပ်တာလုံးမှာအကျိုးသက်ရောက်မှာဟုတ်လူငယ်တွေလိုချင်တာတခြားသွားလုပ်ပေးနေလို့ရှိရင်တော့ဘယ်လိုလုပ်
ตรุอโจตะยောက်เลยโหลคันซายามเลยบ่เนาะจนคณะมาပြောได้โหป่าวินมุโหပြောได้สว่าเลยไอ้ล่ะบ่เนาะโหกูไหนပြောด่าเนี่ยกูซาผู้ပြောไปอ่ะไม่ถูกบ่เนาะฟีลิ่งนี่อ่ะဥမာกูโลจินเนี่ยဥษาอ่ะโหดีโฟเรมนี่มาตรุอะตันเนี่ยๆป่าล่ะมาโหตรุป่าโลจินเลยสว่าจนเราอ่ะติยามเลยบ่เนาะอะกูสาบิกิษะเลยลงไปแล้วจนเราอธิกโลจินน่ะไอ้ล่ะบ่เนาะจนเราตะเก็ดลุงเหงื่อโลจินน่ะป่าเลยคณะก็โล ထက်တွင်မစင်စားဘဲနဲ့ခြံထားခဲ့သူတို့တွေကအဲ့လိုမျိုးနဲ့ကြံကြံခဲ့တာရှိရေပေါ့နော်အဲ့ဒါကြောင့်ကျွန်တော်ထက်တွင်စဉ်းစားဖို့ပြောတယ်အဲ့လိုထက်တွင်စဉ်းစားတဲ့နေရာမှာသူတို့လူကျင်တာကိုလုပ်ပေးရပါလားအဲ့ဒီအတွက်ခဏအောင်ပြောအခက်ခဲအများကြီးရေမလုပ်ပေးနိုင်ဘူးအဲ့ဒါဆိုဟိုအဓိကကျွန်တော်တို့လုပ်ရမယ့်ဆိုတာအများစုကတော့ပါရှိတယ်ကျွန်တော်တို့အဓိကအဲ့ဒါကိုလုပ်မယ်ပေ
ဟိုကတော့မမီနိုင်တော့လို့ထင်တယ်ဒါပေမဲ့တို့ကတနစ်စာပလန်ဆိုရဲ့တော့ဒါပေါ့နောက်တနစ်မှာကျွန်တော်တို့မန်လီတိုင်းကနေပြီးတော့လူငယ်တွေကတော့အဓိကလိုချင်တာတော့ဒါဖြစ်တယ်ကျွန်တော်တို့လူငယ်တွေကဒီတာဂက်ကိုတော့မှဖြစ်တယ်ဆိုတဲ့ ဒီလူငယ်တွေရဲ့အဓိကလိုအပ်ချက်ကိုကိုက်နေတယ်ပြီးလုံလိုက်တဲ့အတိုင်းတာမှာလည်းဝင်နေဆိုလို့ရှိရင်ကျွန်တော်ပုံပြီးထိရောက်မယ်လို့ထင်တယ်အဲဒါကြောင့်ကျွန်တော်ဒီစာပေကိုလုပ်တယ်ပေါ့နော်အဲ့ဒါတစ်ချက်ရှိရပေါ့နော်ဒါဟိုတနစ်အလိုက်စတရက်တဂျစ်ပလန်နေရှိနေမှာဆိုရဲ့ကြောင့်နစ်အလိုက်ကျွန်တော်တို့ရဲ့လူငယ်တွေရဲ့လိုအပ်လိုအပ်ချက်တွေကလည်းနစ်အလိုက်ရှိနေတယ်ပေါ့နော်အဲ
กูนูอ่ะจ้าวรองดาซอจนเราจ้าวรองดาเออกูนูจ้าวเราตะชู่ติดตาได้ใช่เหรอกูนูอ่ะ2500คนละคนละตัวเนี่ยอาเซียนยูโฟรัมอ่ะดุงเงยอ่ะหัวไล่เนี่ยปะทะไปแล้วซึนุเกะโหติดตาเราเส้นเลยนี่ชินะยูโกมัวสมาอ่ะด้วยมูลงเลยซอกูนูว่าวะดุงเงยอ่ะหัวดาแล้วชื่อมานะยามาชื่อ 我们那个单买的菜啊，有的，就是我们菜啊，有的。哎，我们那个没有买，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 没
Deborah, Bilayan, Urila, Urila, New Villa. Ayashima, Deborah, and Yoshi. Ay, Deborah, and coordination to look like a home yard. General, I will ask you for a Philippine man, so much. So you get it? Muara's what you know, I'm your, call the other way, I'm your. General, we will see up, look at it. General, ကျွန်တော်ကံကြဲစီတယ်အဲ့တော့ကျွန်တော်ကံကြဲကိုကျွန်တော်ဆုံးပြအောင်လေအဲ့ဒီကကျွန်တော်ကပါတီစီပေးရှင်းအောင်ပြန်ဦးစားပေးတယ်ခုနကဘယ်လိုလဲနေရှင်နယ်ယူကွန်ရက်ကဦးစားပြုမှုရေကိုကျွန်တော်ဆုံးပြောကြတယ်မှန်တယ်အဲ့တော့နေရှင်နယ်ယူကွန်ရက်ဖိုရမ်မှာပဲကျွန်တော်နေရှင်နယ်ယူကွန်ရက်ကနေတော့လုံးဝဖွဲ့ထားခဲ့တယ်လူငယ်ရေးဦးနေရာပေးခဲ့တယ်ကျွန်တော်ကျွန်တော်ကိုယ်တိုင်လည်းဒီ
ောက်ကဘာမှမဖတ်ချင်ဘူး။စောက်ဆိုဘာမှမဖတ်ချင်တာကိုယ်ရင်ပြောတယ်။ဖုန်းထဲမှာရှိရဲ application ခုထောက်တယ်ဘာမှမဖတ်ချင်ဘူး။ကျွန်တော်တို့အဲ့ဒါကိုကျွန်တော်အခုစဉ်းစားထားတယ်။အခုက ASEAN Youth Forum နဲ့အဲ့ဆွေးနွေးခဲ့တယ်။ဘာလို့ဆွေးနွေးလဲဆိုတော့ Youth Policy ကိုအကျွတ်မဲ့ပုံစံမျိုးလုပ်တယ်။ပြန်စတယ်လုပ်မယ်။နောက်ပြီးတော့ကျွန်တော်တို့တိုင်းရဲ့တိုင်းနဲ့ပြည်နယ်မှာလည်းဒေသနာ geography မတူဘူး။ကျွန်တော်တို့အတိုင်းမှာခုလိုက်ပဲအသက်7338ကိစ္စရှိတယ်7338ကိစ္စရှိတယ်နိုင်ငံရေးမျိုးဆက်မပြအောင်ကျွန်တော်တို့စဉ်းစားတာရှိတယ်ဟုတ်ပြီခုနကကျွန်တော်တို့အဲ့ဒီဟာရလာ7338ရလာတာစာပေရောက်လာတယ်စာပေကနိုင်ငံတော်မှာတိုင်းနိုင်ငံ14ခုရှိတယ်14ခုမှာတိုင်းနိုင်ငံ14ခုရဲ့စာပေကောက်ဆုံးကောက်ယူမှုမှာကျွန်တော်တို့မန်နေဂျာကြီးကအများဆုံးပါစာပေကောက်ယူမှု4800တိကျရှိပါတယ်အဲ့စာပေရတဲ့ကျွန်တော်နည်းနည်းတော့ကြွားရမှာပေါ့နော်ကျွန်တော်ကိုယ်တိုင်ငွေအကုန်ကြေးကျခံပြီးတော့30ဒီဘက်တော့ပုံကျခံပြီးစာပေကောက်ခဲ့တာကျွန်တော်အိမ်ကတော့ဗိတ်ဒီဆက်ကတော့ပြတ်သွားတယ်။ဒါတော့ကျွန်တော်နိုင်ငံရေးဆက်ပြတ်မှာတော့လူတွေကအမျက်လာခံရအစွန်းစားခံရဟုတ်ပြီ။ဒါပေမဲ့ကျွန်တော်တို့ခုပြောချင်တာကယူပါစီအခုကလူငယ်တွေကိုဘယ်လောက်ထိအကျုံးဝင်နိုင်ရောလူငယ်ဘယ်နှစ်ယောက်ကိုတိစီရော
tu di mana kuah, tapi hiyai kuah tu lagi, tu di mana jalan tapi hiyau lagi. Cuma aku jual bom biji, jual bom biji. Mungkin mula aku sebenarnya jual bom biji. Kita online mana tu orang, jual bom sah. Online biji, sebab dia kaya macam ni. Tapi aku di ni macam tu lagi, tunggu sebab dia kaya ni. Tapi ni lagi, mungkin mula aku tiga sah. Tapi, aku sebenarnya cuma tapi dulu yang awalnya cina ni dek, dulu dia cina ni dek, terus pura education ni sih, pura lulus sih mana. Nampak air cina tengah ni dek, jadi umur ni sih. Air proses ni macam macam ni dek. Jadi umur macam dulu ni, tanah sangat ni dulu ni bau yang ni. Si mana ni kau beri mana, tanah sangat sih dulu ni bau yang ni. Terus air yang ni dek, asyik pun lah. So, you ke saya mana dek, dulu dah dulu bau ni dek. Tapi yang besar macam apa dek, macam apa dek. Terus dek pos awal ni macam mana ni dek. Terus siapa ni dek? Aku juga sih, kalau pihak pihak tangan yang buat sesuatu ni, mungkin orang ambil ni. Kalau tu di zaman tu juga, jadi orang mungkin pakai stand, jum layan macam tu. Mungkin dia jadi guru, jadi orang lihat dia. Ayah aku jadi orang kau mahu sahaja, jadi orang di sini juga nasa. Tapi orang tua, jadi orang asyik juga nasa juga. Terus dia kau jaga jaga orang. Juga sih, aku kau mesti jauh ni, jangan. Tu nengah macam jauh, tu jadi orang nengah macam mana? Aku kau mesti siapa rumah na, na tu ya. Orang sejati yang mana buat ide, di dunia ini macam mana? Cuma yang agak macam ni, cara yang macam macam ni, macam ni macam. Jadi orang tu ni dah, belum nampak ni jadi buat tahu ni ya. Ni dah, cara yang ni, kemarin kuda tu nengah mahu dia kuda senang sih. Air nengah dia cuba di sini, dia kuda nengah mahu jadi dah. Tapi Asia masih ni nengah dia cuba sendiri dah. Singapura lor dia masih kuda, cuba polisi. Tapi, mana tengah dia, Nepal nengah dia, India nengah dia, tengah Sangat nengah dia lirik sih. Tapi jangan orang tengah tak sedong tak dong nasi, jangan orang dia busur nasi. Jika kau suruh pun orang ni tak lirik nasi, tu dia busur. Ngan ni ngan dia dong sangan dong nasi nasi ye, siapa ni? Siapa ni nasi? Aku tu dong ni mah, tu design mah, tu dong busur, tu design mah. Tapi ngan ni jual ni, begini dia, jangan orang jual nasi. Dah jika kau nasi nasi ye, jangan orang ni jual orang ni. Tapi dah, jangan orang dengan murah kat Amerika, jangan orang ni sama. Jangan orang suri ni ya ya bunga. Jangan lupa kau ni, kalau kita suri dah jauh, kalau kita suri juga apa ni? Jangan ini yang sana. Kami cuci hari itu, jangan kami ni bukan cuci hari. Kami, cuci hari ni yang cuci hari itu, jangan lupa, kita perlu minum dulu, minum balik ni. Ini yang belum di bukan itu, tunggu minggu ni. Cara yang ni yang cerita, tu lalu tunggu ni. Kita perlu muzik, kita baca mana, muzik tungsel pun mah, tapi dah dia, muzik tungsel pun ni, ni ni mah, muzik tungsel pun macam tu. Jangan lupa dua muka aku, jangan lupa mana lagi mah, cima, tengkong sahaja cima lagi, tengkong sahaja ngah sahaja cima lagi, cemina mah, tengkong orang ni betul cima lagi. Lagi sekarang, sekarang ini kita kasih dunia aku, tadi mana tinggi aja. Dah, jauh lebih mudah. Yo je naga, bukan mah jauh aja, federal democratic, dah aku liberal je, dah aku Asian je, Chinese je, naya ini tu dia yang buat aja. Lepas ni, tapi macam jangan lupa, hari hari ni mula, jangan time mah ni, jangan time. Kuna kau, tadi dah ibu yang muka orang muncang bersih. Tadi dah ibu yang muka orang muncang sih. Kuna kau ni ibu apa? Jangan mana ibu yang kau ada ibu. Lihat kan, cek lihat kan, awak lihat kan, kau itu deh. Ibu ayah, ayah macam mana ibu yang orang dia suami dia. Ayah suami dia jalan, jangan jauh lama bay, jangan jauh lama bay, jangan sesuai suami dia. Ayah macam jangan tanya muncang sih. Ayah muncang ni balik hasil, cuma jangan risau bay. Tapi kuna tak kena cek di luar ni, wan injang kenai. Luar ni bawa muncang kui, luar ni bawa bawa ni kisah. Aku sombong lagi, tapi ini yang mungkin jadi kisah. Jangan aku memang niat jadi lagi jadi kisah. Kalau bicara orang ni jadi kisah, ni yang aku ini mah. Soalnya, kalau di muna ya, wow, jangan apa kalau di muna sedau, jangan kalau di kuni nang. Jangan apa kuni nang aku esye, terus cerai bersih. Jangan yang terus cerai berapa macam sih, berapa macam nama sih, terus cerai. Kalau bicara aku, di muka sih tu bila nyala, kalau tu bila nyala, tu mesti terus cerai macam mana? Kau lah lah, jangan pergi. Ayuh mah, jangan apa api lah, revolution, kau lah lah. Kalau ada yang berusaha, aku boleh kupas. Ini hari jadual dia, dunia dia, ini cahaya hujan. Atau jadual dia, dunia pasal dunia jadual jadual di Facebook macam macam. Dunia dia, atau mengapa, atau cakap dunia itu dongcha. Cepat juga dunia itu dongcha. Dunia itu paham yang dongcha. Jadual ada yang boleh jadual di Asia ini pun suri mana. Namun aku nak jadual apa itu? Di dunia mana, mana dong tamai yang jadi kalau. Jenaroh ye, kalau kita ini ni macam ni kue ni boleh, mana ini kue macam ni nak jadi ni kue ni kan, kau kahkan di dalam sesiuk aku, dalam sesiuk aku mah tu, di tu dor macam tu orang, di tu dor macam tu orang macam mana tu ada, di dalam punya ini ye, orang mina,
Ni mana ni mana ni mula posang si dah, si, tapi mah posang tu sih dah, sih dah tu juga cuma ni, pada mana ia ni boh, jangan lu di, ni mula ujat dia ni mah, terus itu ni, buat di, lu di ni mula apa cuma ni, ni tu macam ni boh, ni tu macam tu, terus jual apa ya, tapi asyik yang juga macam tu, jual ke dia ni, ni ha, terus jual jual yang ni sih, orang yang cina, suai suai juga, ni ni macam ni, mana tu jual jual, mana yang ada sih sih dia ni jual apa, tu tu ni yo sih ni, ada yang ada yang kau beli sih. Hobi, jadi cuma ni level yang baik ni juga. Tanya aku pelawat ni, tahu tak pelawat si? Tanya tentang kamu nak tahu ni kan? Jono lah dah dulu ni, jono ni dah. Jono tu kamu, jono tu, jono ni, lokai tentang sejarah, seni bahasa si, orang yang muara ni betul dia. Hobi, lokai ni jaya, jono lokai ni jaya, tadi ni jono lokai ni jaya, mana yang gua? Jono lokai ni jaya, jono mui pelawat tu, mui pelawat jono china betul china tu. Tiada yang yang pilih sih lah. Tiada yang yang dah ni, nak jadi tu kuat, baik mungkin dia. ไอ้เรื่องจะลงอ่ะจะลงเงินก็มีงานนี่แต่ในชีวิตเราจะว่าก็มองจะทำงานนี่แหละแต่ในมันจะเราเองต้องสอนเขาเองไม่ก็ได้มาพิเศษกูอยู่ในมันพิเศษกูเจอมาพิเศษกูอยากมาพิเศษกูเก่งมาพิเศษดูเรื่องต่างๆนานาหน่อยเห็นไหมกูชีวิตมันจะเราเป็นยังไงมันจะเราดูเรื่องต่างๆยังไงมาชีวิตขนาดจะรักเขาดูเจ้าไปทายเจ้าไปก็เสียสารเสียไปก็สั่นเลยอะไรแบบนั้นดูแค่ไอ้คนที่ทำเขาบอกไอ้เรื่องต้องกินเนี่ยที่สายเขาบอกเจ้าไหนมาเลย ที่เรื่องนั้นก็อะไรอย่างเวกูเนี่ยเจ้าไหนมาไปเนี่ยดูวิ่งไปเถอะริสกินได้แล้วก็ริสกินยังไงส่วนเนี่ยรัสมุนนะดูว่าตายไม่ตายเนาะแต่ดูวิ่งชีเอ๊ะโอเคจะดูมาเลยเจ้าหน้าเราดูเว้ยดูเว้ยมัวเราฟังมองอยู่พอสอนได้สายริสสอนได้จริงโอ้ยเจ้าหน้าสกุลนี้มาสอนว่ายันเจ็ดคนเนาะเจ้าหน้าฟังมองอยู่เจ้าหน้าดูเว้ยมัวเราลูกสาวจะว่าดีแค่ดูเว้ยเนี่ยผู้บังคับบัญชาบ้านเราจะมองอย่างเนี่ยมึงเนี่ยใจขาดไปเนาะ โซโอ้โหโอ้โหลูกพี่ก็ตัวอาชีพยูฟอร์มาซึ่งในเกิดที่สั่นเนี่ยพี่ก็ได้ชิ้นชิ้นหนึ่งลูกพี่ก็ทับพี่ก็ว่าเนาะโซอะคุณส่วนเนี่ยจะโน้มเนี่ยพอแล้วเนี่ยปัตตาพี่ก็พิจารณาเนี่ยที่บอกเราเนี่ยที่ที่เบิกอาสุเอ็งเบิกอาสุอาเบิกอาโอเซียลูกเบิกอาพี่ก็ได้ยอมให้หายเลยชิ้นชิ้นหนึ่งในตัวสุนุยไว้เนาะโซที่ว่าเนี่ยปัตตาพี่โอเซียเซียมารัวทับดีเช่นเนี่ยคุณทับพี่ก็ไม่ใช่เนี่ยส่วนเนี่ยเพื่
Congratulations,
So I bawa malu orang. Jangan belok kiri ni jam ni sesat bau ha. Jangan aku akan dah wima sama no. Tapi dia orang no sesat tu sebab lori saya ni. Biar bayar lori tapi jangan sahaja lah sesat tu sahaja lah. Jangan aju, jangan dia balu cina ni. No tiang lor, semua balu bina ni ni. Kebayi apa sih ni ni? Jangan alu orang, cuci bulu lah orang. I bawa jangan dia orang dah hantar dah macam dah dah ni. Jangan ni ni sahaja balu sih ni. Jangan ni. เป็นเรื่องอะไรอ่ะโพลิสิบอลเรื่องอะไรอ่ะมัวร์นะจอร์โปวิโรก็เอาแค่โปวิโรก็ทำได้เอาไม่เอาไม่รู้จะยังไงวะเนี่ยรู้จักไหมที่รู้จักไหมเนี่ยจริงๆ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 จ
ပေးမှာလားပေးစားမှာလားဆုံးဖြတ်ပေးမှာလားဥစ္စာပေးမှာလားဆိုတဲ့အကြည့်ရှိဘူးဒီကြည့်ရဲ့စိတ်ကိုဖြစ်တယ်အဲ့တော့ဘာဖြစ်လာဖြစ်စီလို့ကျွန်တော်လူငယ်ပေါ်နေစီကိုကောင်းလေပေါ်ရတဲ့ခါကျောင်းသွားနေကြတယ်အဲ့တော့လူကြီးကနေလို့နေရာပေးလို့ဆိုတဲ့ဥစ္စာတိတ်မလွယ်ကြတော့ဘုံဆိုဘုံကအစကျွန်တော်လူငယ်မလို့ဒီကောင်တိတ်ပြီးတော့ဒီခေါ်ရှိတာမဟုတ်ဘူးတော့တော့ငယ်ပါမလားတန်တရား
ตัวเนี่ยเนาะเนี่ยช่วงมันอยู่ที่นี่ส่วนเต็มไปแล้วประมาณ25ปีแล้วเนี่ยมันตั้งแต่30ปีแล้วเนี่ยตุยอ่ะอยู่ไงเนี่ยอะไรนะสอดีหาก็ใช้จ่อเนาะมีมาเนี่ยก็สนิทขึ้นมาส่วนนี้อ่ะแล้วสมมุติว่าเนี่ยสนิทงานนี้ที่ใส่ชุดของโคเซเลยชุดนี้อะไรก็มาจ่อเนี่ยมาเอาช่วยเนี่ยมาปีมาแล้วส่วนนี้อ่ะในเนี่ยมาอีกอันนี้เราไม่เคยใส่ยังมีมาดีจีสนิทขึ้นมาอยู่ไงเนี่ยอ่ะสนิทขึ้นไปแล้วส่วนนี้อ่ะท
policy
都在走，都在忙细节。
东东那波浪是没看到的哈。ตัวไว้จอดสุดแล้วตัวไว้จอดเลยตัวไว้ตัวไว้จอดเลยบอกว่าจะว่าดีดูเงี้ยสนามอยู่ในสีไหนลูกไก่คนไหนมาดูเลยจะมาซูมได้หรอไอ้มาที่เราดูมีสนามอยู่เราซูยาวเลยในเท่าเดียร์ตาจะยุ่งยุ่งดูกันเลยพอดูเพลงมาไอ้เจ้ามันจะเสียวเลยมีแต่ดีใจเลยจะมาด้วยเนี่ยเอาเถอะอ๋อแล้วพอได้กลับมาแต่ต้องใส่เอาเงี้ยสั่งงานนั่นสิหางานแค่ไหนใช่ไอ้ตัวนี้เราดูเงี้ยเยี่ยมหมดแล้วพอแล้วต้องทำงานปีตัวปีมาละ ส่วนในมีหัวหมดแล้วก็ผู้สร้างเกิดแล้วผู้สร้างเกิดแล้วเขาผ่านแล้วก็ผู้สร้างเนี่ยเราจะว่าเรื่องงานเองผมบอกว่าจะทำจะเน้นหาเลยเดี๋ยวมันจะโอ้โหว่าเลยก็ต้องใช้จริงอันนี้ก็เป็นไปได้ครับแล้วถ้าเกิดว่าถ้าแต่แก้ปัญหามีน้องใครแต่นั่นเสียชีวิตไปแล้วถ้าเกิดว่าเมื่อเราเกิดเหตุที่เราต้องมีมาเลยแต่เราไม่ได้ต้องแต่เราเรียนมาเลยไอ้เด็กคนนั้นเสียชีวิต ดีสักที่นี่เดียวสิ่งนี้เดียวเนี่ยสักนั้นนี่เดียวเนี่ยมันต้องสื่อว่าสักนั้นนี่สุดละต้องเงี้ยดีกว่าสิ่งนี้เดียวสิ่งนี้เดียวเนี่ยวิ่งไหนนะครับแล้วกันคนละมาถ้าได้ใช่สิแล้วกันคนละมาจะแพ้ดีกว่าสุดก็อินเดียนชิปอินเดียนชิปอาจจะไม่ให้ได้อินเดียนชิปในเชียงวันยูเอ็นอินเดียนชิปก่อนในมาในนั้นก็ไม่มีมาเท่าด้วยเลยในมาในนั้นยูเอ็นอินเดียนชิปก่อนชาติพวกนี้ก่อนชาติเรื่องนี้เราเคยที่มาในอินเดียนชิปพอด้วยในมาในนั้นชอบเป็นที่มองเงี้
อ่าเป็นได้ที่เราได้ยินเสียงแล้วบอกว่าอินฟอร์เมชั่นเนี่ยสุดเลยปีไหนดูบ่เนาะมีในสายในเช็คเนี่ยท้าจะเช็คแล้วแต่สุดยอดไปกับแกเลยอย่างเงี้ยแล้วไหนๆเราก็เหมือนกับว่าซิงค์ที่อยู่ในเว็บที่เป็นว่าเราบางทีซิงค์ที่เป็นว่าก็ดูได้ถูกมั้ยจังไม่ได้ถึงว่าอินเทอร์เน็ตก็สุดยอดเพราะไหนๆไปเราได้ไหนๆโอ้สุดยอดแบบว่าอินเทอร์เน็ตเลยอ๋อแล้วก็มาเป็นออสเซนด์ด้วยคือว่าอินเทอร์เน็ตเนี่ยก็ได้แต่เราคุยกันได้คุยยา
ကျွန်တော်တို့ကလုံးဝပေါ့နော်လူငယ်တွေရောက်ပြီးရင်မင်းတို့ဓာတ်ရုပ်လို့ပြောရင်တော့နေအမားများပါတယ်တောင်းနေတယ်လက်တွဲပြီးခေါ်ပေးပါဦးနော်အစိုးရရောဒီလူကြီးတွေရောလက်တွဲပြီးခေါ်ပေးပါလားကျွန်တော်တို့တော့တောင်းစုကြည့်လေမင်းများပြောတော့မယ်လက်တွဲခေါ်အောင်ဟိုဟိုလုံးကြီးငယ်တွေထည့်ပြီးလို့မရပါဘူးလူငယ်တွေဆိုတာဆန်းနေတာရှိဆက်ဆန်းဆန်းတော့လူငယ်တွေအပြည့်တော်လူငယ်တွေရောအမားများနေတာတောင်းစုကြည့်တွဲခေါ်ပေးပါလို့ဟုတ်ကဲ့ပြေပါဆုံးဖြတ်ခံရတဲ့ပါတီတွေလည်းရှိတယ်။အဲ့ဒီခလေးတွေအတွက်အမတန်မြင့်တာလို့ပါတယ်။အဲ့
အဲ့ဒါတွေအတွက်ကိုလူမှုဝန်ထမ်းလုပ်ငန်းကိုစိတ်ပါဝင်စားသလားစိတ်ပါဝင်စားအတိအကျတော့ကြီးမြတ်တဲ့ဟိုဒီဂျီတဲ့ဒီဂျီတွေကခက်တဲ့ဒီဂျီတွေတဲ့တော့ကြီးမြတ်တဲ့ဝန်ကြီးတို့ဘာလို့ဖြစ်ကြမှာဒီကမြင်းနေတဲ့မျက်နှာလေးတွေမြင်းနေတယ်အဲ့လိုမျိုးတွေအဲ့တော့အဲ့လိုမျိုးတွေလုံးစင်ချင်ပါတယ်ဒါကဟိုအတီတို့အကောင့်ထဲကိုဟိုအစိုးရဘက်ကအကောင့်ထဲကိုပေါ်ရမှာလူငယ်ဘဝရနဲ့ဆက်ဆက်နေတာမျိုးအကောင့်ထဲပေါ်ဖို့တော့ကိုလေးလောက်သွားတယ်အလုံးခေါ်ရပါတယ်အလုံးခေါ်ရနဲ့ပတ်သက်လို့အတီရတော့ဟိုအသက်ပိုင်းဆိုင်ရာတော့ကိုနေပြောလိမ့်မယ်အလုံးခေါ်ရနဲ့ပတ်သက်လို့တော့လက်လက်တလုံးမှာတော့အတီကိုဝန်ထမ်းရွေးချယ်ပြီးချင်ရေးဖွဲ့ပေါ့နော်အဲ့ဒီကနေပြီးတော့ဟိုဟိုနေရထုတ်ပြန်ထားတယ်နိုင်ငံဝန်ထမ်းဥပဒေရဲ့နိဥပဒေရဲ့အဲ့ဒါတွေကအတီတို့ကခေါ်ရတာဟိုအားလုံးမှာသတ်မှတ်ထားတာအဲ့တော့အသက်ကို30အောက်ကို25အောက်ကိုလောက်တာသူ့မှာရည်ရွယ်ချက်ရှိတယ်အဲ့ဒါပါလဲဆိုတော့လူတွေကိုပင်စင်ပေးချက်အတီတို့နိုင်ငံရဲ့ဟိုကပင်စင်အသက်က60အဲ့တော့အသက်30အထက်မှာဝင်ပြီဆိုလို့ရှိရင်ပင်စင်ရောက်အခက်ခဲရှိတယ်။အဲ့ဒါကြောင့်မလို့အဒီရောဖြစ်နေတာပြင်သားတွေလည်းပြောင်းလဲဖို့ပြောင်းလဲချိန်တန်တဲ့အချိန်မှာတော့ပြောင်းအောင်မပြေထားရဖြစ်ပါတယ်ဆိုတော့ပြောချင်တယ်။နောက်ရက်ချင်းမှာတော့အဒီရောလုံးတောင်းမလုပ်ထားရဲ့ဆက်ရှင်နေအောင်ဆက်ရှင်နေဆက်ရှင်နေကြည့်ရင်လုံးမလားဆိုတာအဲ့ဒီရက်ချင်းမှာလည်းဒီတိုင်းပဲဆက်ရအောင်ပြီးလို့ရှိရင်ရက်ချင်းချီမှာတော့သွားတော့ internship ဆင်လို့တော့အဲ့ဒါမှခုတကယ်ကျွန်တော်ဆိုလို့ရှိရင်ဘာကို PPJ session နဲ့ PPJ အလေးချပါ PPJ ဆောက်လာပြီသူမှတွေ့ဆုံရှိတယ်အဲ့လိုမျိုးနဲ့အဲ့ရမျိုးစင်းစင်းဆက်တက်သွားရင်ရချင်းရချင်းကနေတော့တက်သွားမှာပဲသူဒီအချို့တိုင်းတိုင်းဆိုင်ရာဆက်တက်သွားမယ်လို့အနေယူဆပါတယ်ဒါဒီရလည်းလုံးဝကောင်းတဲ့အကြံဉာဏ်ပါနောက်တစ်ခုကတော့ဒါချက်ကိစ္စကိုသွားပြောမယ်နော်ဘာသာပြောမယ်အဲ့ဒါဆိုအနေမထီတော့ဟိုကလူမှုဝန်ထမ်းကိုပြတယ်လို့ဖြစ်နေမှာဆိုတော့ထီအောင်မထီတော့ဘူးနော်ဟုတ်ဟိုကမှာဟိုသားပြောတယ်လူငယ်ဘဝရမှာဝင်ကြီးဌာနဟုတ်ကဲ့အခုလို့ဝင်ကြီးဌာနတော့ focus အနေနဲ့လုပ်လိုက်ရတာလူငယ်ပြန်ပေါ့နော်လူငယ်ပြန်က focus အနေနဲ့လုပ်လိုက်ဒါပေမဲ့ပညာရေးရဲ့ကျန်းမာရေးနဲ့အားကစားရေးဟိုပါတယ်ဒါပေမဲ့ပါပြောတာအမှန်တိုင်း focus က focus focus တော့မှာကဖိတ်ဆုံးမှာပေါ့သူတို့တွေအဲ့ဒီဆိုဖို့သားသမီးတွေလိုပဲဟိုဟာရမွေရရှိရေးအတွက်ကိုလုပ်ရတာဒါသူတို့ NGO ဖွဲ့တွေလည်းပြောရယူအန်နေနဲ့လည်းပြောရအစိုးရကလည်းတင်တာဝါပေါ့အဲ့လိုတွေလုပ်ရတယ်အဲ့တော့ဒါပေမဲ့ဆိုရမှာကလည်းပတ်သက်လို့အတူပြောမယ်အဲ့မှာကြတော့ဟိုလူငယ်ဘဝရရေးဆွေးရတော့ပြောင်းစုံကြရဥပဒေနဲ့ဒုတိယဥပဒေကဒုတိယဥပဒေပါပညာရေးဉာဏ်ရေးကိုချီးနောက်ပြီးတော့ကျန်းမာရေးရတဲ့ဒုတိယဥပဒေကပီတမ်းမဲ့ဝင်ကြီးဌာနဝင်ကြီးဌာနကဘယ်လို16ခုရှိအဲ့16ခုကသက်ဆိုင်ရာဝန်ကြီးပါဆိုအနည်းပြောရဲလူငယ် issue cross cutting ဖြစ်တယ်ထောက်ကျန်းမာဝင်ကြီးဌာနတွေအားလုံးစီဒါလည်းမှာပါလဲဆိုပီဒုဝင်ကြီးရှင်ဝင်ကြီးပြရှိလို့ရှင်yes ဘာကောင်းတဲ့ဆက်တဲ့ဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးဟိုညွှန်ကြားမှုချုပ်တော့ဆုံးဖြတ်နိုင်တဲ့နေရာရောက်မယ်အတိအကျညစ်နေတဲ့နေရာမျိုးကိုဆုံးဖြတ်နိုင်တကယ်တမ်း decision ပေးနိုင်တဲ့သူတွေကိုထည့်ပြောဖွဲ့တာဟိုတက်ကဖွဲ့စည်းမှအဲ့လိုထည့်ဖွဲ့တာနံပါတ်1ကကြတော့အဲ့ဒီလိုလွယ်မွာတော့ဘာ investment ချက်အနေနဲ့ပြောင်းလို့ပြောင်းပြီဆိုလို့ရှိရင်အဲ့ပြောင်းတဲ့နေရာမှာသက်ဆိုင်တဲ့ဝန်ကြီးဌာနကတကယ်ကိုနေနေဟို decision ကိုပြင်နိုင်တဲ့သူတွေအဲ့လိုခေါ်လာဘာလို့ခေါ်လာလဲဆိုတော့အဲ့သူတို့ရဲ့သက်ဆိုင်တဲ့ဌာနမှာရှိနေတဲ့စီမံကိန်းတွေမှာသူကစီမံချက်တွေသူတို့ခလေးတို့လာပြောပြတာလူငယ်တွေလာပြောပြတာဆိုတော့ additional budget မဟုတ်ပဲねဥမာအရင်ဥမာတို့ပြောတယ်ဟိုဟာဆိုကျမရေးဆိုလို့ရှိရင်လူငယ်နဲ့မျိုးဆက်ဘွားကျမရေးဆိုမျိုးဆက်ဘွားကျမရေးဌာနကျမရေးမှာဟို issue ကြီးပါတယ် issue ကြီးอ่ะလူငယ်နဲ့ပတ်သက်တဲ့ issue ထည့်လိုက်တယ်ဆိုတော့အော်အပြောတော့လွယ်တယ်အပြောတော့တကယ်အလုပ်မှာတော့အရင်ထက်ပါတယ်ဒါမဲ့အဲ့အရာတွေနဲ့တော့ချိတ်ဆက်တော့လုပ်ပါတယ်အတိပြည့်ပြည့်နဲ့မပြောဘူးပြည့်ပြည့်နဲ့မပြောချိတ်ဆက်တော့လုပ်ပါတယ်ဆိုတော့ဒီပြန်ထည့်ပေးပါကျေးဇူးတင်ပါဘာကျွန်တော်နေတဲ့ဒီနေသားတဲ့နေပေါ်နေပေါ်ဖြစ်ကြ6ခုတော့ပြည့်တယ်เนาะကျွန်တော်ဒီ copy နဲ့ဆက်ဆက်ပြီးတော့အဲပထမဆုံးကအန်ဒီပဲဖြေပါတယ်ဒီလူငယ်ဘဝတော့လူငယ်ပြန်ဘာလို့ focus ခိုင်းတာလဲစကားဟာကျွန်တော်လည်းစကြဝဠာစဉ်းစားအဲ့ဒါကိုစဉ်းစားမိကြတယ်ဟိုကျွန်တော်ပညာရေးရပဲ gain ကောင်းမလားပေါ့နော်ကျန်းမာရေးရပဲဒါကိုတိကျ gain ပါပေါ့ဆိုတော့ပညာရေး gain နိုင်တယ်သူကလည်းအချင်းကအကြောင်းသားရေးပညာရေးအတွက်လုပ်နေတာဆိုတော့လေအဲဘာနဲ့ဆက်သက်ပြီးစဉ်းစားမိလို့လဲကျွန်နိုင်ငံမှာပညာရေးလူငယ်နဲ့ပညာရေးဝန်ကြီးဌာနဆိုတာမျိုးသူတို့အဲပို့ထွန်းကားနေတဲ့အရာကိုလူငယ်နဲ့တွဲပေးလိုက်တာဆိုတာမျိုးအဲ့ဒါကျွန်တော်လည်းစဉ်းစားမိတယ်ဒါနဲ့ဟိုကျွန်တော်ထင်တယ်လို့ဒီခီးရောက်မှာတော့ပုံကူလို့ပြန်တွက်မိရပါတော့။ဘာလို့ပညာရေးကသူ့အလုပ်ကဲသူပြီးရင်ဒီ YouTube ဘက်ကိုလည်းအအောင်စိုက်တာမဟုတ်ဘူးဆိုတော့ပြန်စဉ်းစားမိတယ်။ဒါတော့အနည်းဖြေသွားရတယ်ဆက်ဆက်ပါပဲ။အဲနောက်တစ်ခုကကျွန်တော်တို့ဒီ strategic plan ကိုလူငယ်တွေကအကောင့်ပဲပေါ်မယ်ဆိုတာလေ။ဆိုတော့အဲအဲ့ဒါနည်းနည်းတော့ကျွန်တော်တို့မှာပြဿနာရှိတယ်နော်။ဟုတ်ကျွန်တော်တို့အစိုးရက facilitate လုပ်မယ်ဆိုပေမဲ့အဲ
ကျွန်တော်ဒီနေ့ရန်ကုန်ပြည်ရအားလုံးကဗိုလန်တီးယားအနေဖြင့်ပြောင်းဖို့ဖြစ်နေရတဲ့ကျွန်တော်ဒီဟာကနားနေစာပြန်ပြီးရင်တချို့နေရာတွေကလူငယ်ကောင်တီးယားတစ်ဆက်ရှင်ချလို့မရဘူး။နေရာတွေအတွက်ကျွန်တော်တို့ခုနအကိစ္စနဲ့ပတ်သက်ဘတ်ဂျက်ကိုကျွန်တော်ပြောပြီးပြောပေးလိုက်တယ်။ဘာလို့ဆိုတော့ကျွန်တော်အခုဆွဲချက်ပြန်ဆွဲတယ်။အဲတက်ဆိုင်ရဌာနဆိုင်ရာရဲ့ပတ်သက်တာတွေ တယ်မှာကျွန်တော်တို့ကထည့်ရမယ့်အနေအထားရှိတယ်။ဘာလို့ဆိုတော့လွတ်တော်မှာငွေအတွက်ရံမုံဝေးဘာဆန်ဘလောက်ဆိုပြီးနှိစင်ချပေးတာမရှိဘူး။မရှိဘဲဘယ်လိုလာလဲဆိုတော့အဲဘူးဝန်ထမ်းမှာငွေနဲ့ပတ်သက်တာဘလောက်ကျွန်တော်အဲ့လိုပညာရေးမှာငွေနဲ့ပတ်သက်တာဘလောက်အဲ့လိုမျိုးအဲသူတို့ line ဝင်နေတာလေးပဲလာတယ်။ငွေအတွက်ဒီတက်ဘလောက်ပါဆန်တော့ဝင်နေဆိုတော့အဲရံမုံဝေးမလာဘူးပေါ့နော်။ဒါတစ်
ကျွန်တော်လက်ရှိကျွန်တော်တို့အကုန်လုံးပတ်သက်တဲ့သွားတာပါဆိုတော့ကျွန်တော်တို့ဒီအစိုးရတက်တန်းကိုပြီးရင်ကျွန်တော်တို့ဟိုကတာဆွဲချက်ပလန်ကိုအကုန်ပြီးတော့ကျွန်တော်တို့ပြီးပုံမှန်ထားတယ်ပါဆိုတော့နောက်အစိုးရတက်တဲ့အချိန်ကြာဒီမှနေကြမှာအဲ့ဒါကျွန်တော်တို့ဒီအစိုးရလက်ထက်မှာဒီရောက်အပြီးပေါ့နော်နောက်အစိုးရတက်တဲ့ဒီလူငယ်အတွက်ကယ်ရီဖြစ်တော်တခါလဲကျွန်တော်တို့အပြီးတောင်းတဲ့ပုံပ
Ajar, no. Oh, baca kan? Pamaran pun, dalam ni jenol. Lu dah lama tu, bukan ada banyak pamaran pun punya. Mungkin ni belau, no. Jangan yang di sana belau, ah, itu macam, no. Ada jenol ada coordination room macam itu, no. Tapi kalau bukan uzi, bukan dia uzi sana sah. Jenol usaha je plan ni mah. Di siapa je ni mah? Nah, ini sebagai kau ni akan jenol terdah. Mahabua jangan ni nampak ngalau, no. Jangan terdah. Bukan kau ni ngalau ni, jangan cakap dah uzi. Ayat mah jenol baca ngalau. ลุงเงี้ยลุงเงี้ยยังได้ยาวมาเปลี่ยนในที่เจ้าหน่อยไหมลุงเล่าได้ลุงเงี้ยยังได้ยาวสอนแล้วเราเอาอยู่แล้วจ้ะจันโอจีสักกะลงบอกมาจันโอผมมาเนี่ยบอกแกจ้ะเนี่ยอันนี้ก็เอาอยู่จริงแล้วจ้ะลุงเงี้ยลุกออกมาจันโอมีอยู่เนี่ยไลฟ์ที่สี่ที่ไลฟ์ที่สี่ลุงมีสิ่งนี้จะจ้าในอยู่ก็ไม่ลุงเงี้ยลุกออกมาดูจันโอลงงานเนี่ยก็เงี้ยขอเราอุ้ยเนี่ยอะไรโอ้ลุงเงี้ยอุ้ยทางนั้นสอนเลยจันโอว่าชุดฟ้าลิงนะ
เอ่อนําเมจเราช่วยเจ็บแลนด์เนี่ยมาแทรกจุลาเนี่ยเนี่ยลดต่อสองรูปาละโหเดี๋ยวเนาะตาจะพูดเนาะแล้วพี่ก็เราอัตตะกิสาเนาะที่เยเจอุปนิโรปารมาเซโมกิสาเอ่อคุณน่ะเราก็มาช่วยเนาะโหวินัยที่เราเราสิงหามิ 25 ปีสาเอ่อคุณน่ะเราก็มาช่วยเนาะโหวินัยที่เราเราสิงหามิ25ปีแล้วเนาะคุณน่ะวุฒิเจ้าอัตตะกิสาเนี่ยพี่เอ่อที่เอาตัวกุญจีมาทุกกุญจีอัตตะกิสาเนี่ยเราชอบชาโหเราเอ่อสตรัทเจ็บแลนด์เนี่ยมาแท้ทาเนี่ยเราอธิกลดต่อขึ้นมาขึ้นแต่ด้วยเราลดต่อวุฒิเกษีเอ่อเราเตือนหลายทีวุฒิเกษีเซโมชีเนี่ยอะไรแบบนั้นสอวุฒิเจ้าอัตตะโหนะสังงานเนี่ยที่ชอบชาโหเนี่ยเมียตาลดต่อมาโหนะสังงานเนี่ยที่ชอบชาโหต้องได้ที่ชื่
ကျွန်တော်တို့နောက်နေ့အတွက်စဉ်းစားရဲအဲ့ဒါယူဆန္ဒတလို့ဘယ်လိုရမလဲပြန်ပြီးတော့ဆယ်ပိန်းလောက်ပဲရမှာဆိုပြန်ပြောတယ်အဲ့တော့ကျွန်တော်တို့အလုံးရှိစေစားပေါ့နော်စံအလုံးရှိစေတာကျွန်တော်စံနာကူဆိုပြီးတော့ပြန်စဉ်းစားတယ်အဲ့တော့ဒါတော့နောက်နေ့မှာပါလာမယ်အနေထားပေါ့နော်ဒါပေမဲ့တက်ဆိုင်ရာတိုင်းတိုင်းကြီးနဲ့ဆိုရရရဲ့ပုံပေါင်းပါဘူးကအရင်ကြီးတယ်ပေါ့နော်ဒါဆရာပြောတယ်
ကျွန်တော်တို့ကအားကားပါမယ်အမှုပြညာပါမယ်အင်ဖော်မေးရှင်းပါမယ်ပြီးရင်တိုင်းသာရေးရတယ်ပတ်သက်တဲ့စာပေတွေကျွန်တော်ရင်းချင်းမှုတွေပြသနိုင်တဲ့ဟာတွေပါမယ်ဆိုပြီးကျွန်တော်ယူဆန္ဒလေးမှာထည့်သွင်းနိုင်ဖို့ကျွန်တော်တို့နေပြီးတော့မှာဆွေးနွေးနေတာရှိတယ်ပေါ့နော်ဒါယူဆန္ဒပဲပါအဲ့အတွက်တေချာသားတို့နေပြီးတော့အဲ့ဒါကျွန်တော်တို့ဘတ်ဂျက်ပြီးတော့မယ်နောက်နေ့ဆိုရင် นอกจากเส้นจุดตัวมาใต้ดินดาเยซวยาเนี่ยดีเนี่ยซวยาเนาะดีปีเนี่ยซวยาเนี่ยตัวเนี่ยตัดสายอ่ะเนียตะคู่ๆเราดูไงด้วยคุณน่ะดียูเซนเนาะไอ้ตัวเนี่ยเราดีเนี่ยด้วยคุณน่ะยุคเนี่ยเซสเวย์พอยต์ปอนเนาะยังไงด้วยเราเหมือนยุคนั้นเนี่ยยังมีตัวแอดเลสออนอยู่เราทบกันหาชื่อเนาะไอ้ตัวเราดียังไงสนามเนี่ยมันอ่ะอยู่ป่าอะไรเลยเราจูดาต้องอะไรปอนเนาะดาเนี่ยสนามเนี่ยปะทะอยู่ป่ะ ကျွန်တော်ပြောချင်တာကတော့ခုနကျောက်ကတော့အဲ့တော့တိုင်းနိုင်ငံရဲ့အနောက်မြေယူကနေရှင်းမြေကိုအရင်ဆုံးကငွေမှာကိုယ့်ကိုယ်ကပ်စီရှိတာမျိုးတွေရှိတယ်။ဟုတ်ပြီအစိုးရရဲ့ဘာလို့လဲဆိုတော့ရန်ရာယူနေတယ်ဘယ်လိုလဲဘယ်နေအောင်ဆိုတော့ငွေနဲ့ကောင်းအောင်ပြုလုပ်ရတယ်။အဲ့ဒါငွေကတော့ကျွန်တော်ကအစိုးရဝင်အောင်ဆိုနေတယ်ကျွန်တော်တို့လုပ်နေတဲ့အကောင်တွေရတဲ့ပါတယ်ဒါဆိုတော့ပုံ
ni pat pat ni sao ko ku ku jalo yo to le nyin chan yin lo le mo ba ko pe chen chano di di man le no ko bi a ni jalo yo ba le no budget ka sa ya sa a yan ka la phet ya yi ho yu jo ra yu ka ba jo ra no ku na lo ye chi a sit ma le ku na chao ne chano lo initiative ku ne sa le ko ye chi ko ye chi ni ba ba le lu me ye paung no lao si sa lo ko mo ni ye le mo ni ye ye LGO ဆိုရင်ပေါ့နော် LGO ဆိုတာကလောက်တိုင်းအောင်စားပါဟုတ်တော့နောက်ပဲ short down အောင်စားပါအဲ့ဒီနိုင်ငံကျွန်တော်တို့ကထားပြီးတော့ဟာမြန်မာနဲ့အရာတွေအတိုင်းအတိုင်းမြန်မာကသူ့ပါပေါ့ပေါ့အဲ့ဒီမှာတကယ်တော့ကျွန်တော်ကကျွန်တော်အစီအစဉ်လာထုတ်တော့တာတကယ်တော့ညွေရဲ့အဲ့မှာပေါဝင်ကတက်ရတယ်လို့ရှိအမျိုးသမီးမျိုးသမီးအဖွဲ့ကျွန်တော်ပြောပြတယ်ပေါ့နော်ကျွန်တော်တို့ကုသရေးကတောက်ရရတယ်မျိုးသမီးတင်နေတယ်အများကြီးပြတယ်ကျွန်တော်နိုင်ငံမှာ NGO NGO ဆီရဆိုတင်နေတယ်မနေတာမဟုတ် workshop တွေပို့ရတယ်ပို့ညီလာပဲနေတာပေါ့တင်နေတယ်ပြရတယ်နော်ဒါပေမဲ့မျိုးသမီးပေါဝင်က0ပဲရှိထာရကြလို့နေသူတွေကဆိုတော့မြဲမှန်နေရရောမမမမအောင်ပြုနေနေမြတ်ကိုတော့လက်ခံတယ်ဒါပေမဲ့အဲ့ဒီရတဲ့ကြက်လက်ကြီးကျွန်တော်မြင်တော့ကျွန်တော်တို့ရဲ့ကြီးရဲ့ဒီကတော့ကအင်္ဂလိပ်ဖြစ်ဖို့ကျွန်တော်တို့ချိန်ပြီးအားနိုင်ပါဘူးနော်ဟုတ်ပြီခုနကကျွန်တော်ကျွန်တော်ကပြောတဲ့အချက်ကိစ္စကိုညို့အကြီးထိုးကိုကျွန်တော်ပြောတယ်ဒါကဒီလိုထိုးမျိုးချုပ်ကိုလက်ပြောတယ်ပြောတယ်ညို့ချိုးကိုဒိုင်ကျွန်တော်ပြောတယ်ဟုတ်ပြီအစွားလေးကိုကြည့်ကြည့်လို့လို့စပါပါဘူးဘူးမလား200လို့ရဘူးမြန်မာနိုင်ငံ85ခဲရှိတယ်ဘူးမလားရှိရခဲရလို့ね20ခဲ85ခဲရှိတယ်ဒါပေမဲ့ထပ်ပြောတိုးနေလို့ကျွန်တော်သိရတယ်ထပ်ပြောလဲဘူးမလားတိုးနေလို့ရှိတယ်ဟုတ်ပြီကျွန်တော်ဘူးမလားထွေးဟုတ်ကျွန်တော်ပြောကျွန်တော်တို့နိုင်ငံမှာမွေးရေးစီးအခွင့်အရေးရှိတယ်မွေးရေးစီးတော့အခွင့်အရေးရှိတယ်မစိလေးခွေတော့ဘီယာခွေတော့အဲ့ခွေရှိတယ်အဲ့ခွေလည်းလူငယ်ပဲပြလို့ရပါအဲ့ခွေကနေရမောတချင်ရှိတယ်တင်းပြေမစက်စက်တန်းရှိတယ်ဘီယာကလေးရှိတယ်အဲ့ဒီငွေကိုကျွန်တော်ကလုံးချင်တယ်ရခွင့်လေးတော့အဲ့ငွေရလူငယ်ပြီးနေရတယ်ကျွန်တော်မြင်တယ်ကျွန်တော်ကလေးတော့လူငယ်ပြီးနေရတယ်ဘယ်ညာမှာရှိမှန်းလေးမှာညီမာတို့ဘီယာတိုင်းကိုဝန်ခံတာဆိုင်ပြီးတော့ယူရအောင်အဲ့ငွေဝန်ခွင့်ရကျွန်တော်ပြီးလို့ညောင်တာလူငယ်ကဘူးရစီတော့မြင်ဘူးဆိုကျွန်တော်လူငယ်ကတော့နောက်ဆုံးလာရှိအဲကျောင်းနဲ့ကျောင်းဘက်မှာနေတဲ့အဲဂိုင်းတုံးလာသွားပါငွေစီဆိုင်မရှိရအောင်ဟိုကျွန်တော်မှန်းလေးမှာကျွန်တော်အပေါ်ဆုံးပဲပြောတယ်ဒါရီကကျွန်တော်တို့တောင်းဆိုလာရဟုတ်တယ်အဲ့မဲ့အဲ့ဒီအရင်ပေါဝင်အောင်ကျွန်တော်တို့ဖလက်တယ်အစွတ်ရရအစွတ်မှာဘာရားနေတော့ခုကပြည်ထဲမှာဘာရားနေတော့ပြောတော့အဲ့ဒီပြည်ထဲရဲ့အလုပ်တွေပဲဖြစ်တယ်ပြည်ထဲရဲ့ကျွန်တော်တို့သူ့ကိုတွေးဖို့တဲ့ပေါ့လေကျွန်တော်တို့ဟုတ်ပြီဟာအဲ့ဒီငွေလုံးစင်းသူ့ကနေပေါ့ကြီးဘတ်ဂျက်ငွေစီးရခွင့်တိတ်တယ်ဟုတ်ပြီလားဆိုတာကြီးလို့နေတိုင်းရတိုင်းစင်းငွေစီးရခွင့်ပြီးလို့ရပါတော့နောက်ပြီးတော့နောက်ခုရှိသေးတယ်ကျွန်တော်နိုင်ငံမှာတစ်တယ်ပြီးအများကြီးပဲအဲ့တစ်တယ်ကကျွန်တော်ရောက်တယ်ပေါ့ဒီနေ့နဲ့ရောက်တာအဲ့ဒီရတဲ့ခွင့်ကျွန်တော်တို့ပြီးလို့ရပါအမြဲအများကြီးများတယ်တော့အဲ့ခွင့်တယ်ဟိုဒီမှုနာမှာကျွန်တော်မဲလို့မရအောင်ရှင်းသွားတယ်ဘုန်းနာမှာသူ့စက်တာရအများကြီးမွေးစာနေတော့နှစ်ရခဏလို့ရှိရင်ဘုန်းနာမွေးစာနေတော့တရားရှိဘုန်းနာစီမီလို့ပဲတာဝန်ရ
ကျွန်တော်မြင်လာတော့ဟိုထွေးဟိုလိုကျွန်တော်ပြောခွင့်ရတယ်သူကစဉ်းစားနေတော့တိုင်နေနေတယ်လို့ကျွန်တော်ပြောတယ်ဟိုကျွန်တော်ဘတ်ဂျက်ကိစ္စနဲ့လည်းဖြည့်ပြောနေတာရှိတယ်အဲ့ဒါမှဆိုတော့ကျွန်တော်တို့ဒီပြောစီဝေးတော့ဒီပြောင်းလို့ဝင်ကြည့်နေပြောသွားတယ်နော်နောက်ကကျွန်တော်တို့ဒီကံကော်မတီကဘတ်ဂျက်စီမံခံတွဲမှုလွတ်လပ်ရေးစာမျိုးရှိတယ်ပေါ့နော်အဲ့ဒါပါလဲဆိုတော့ခုနလူ့ဝန်ထမ်းပေးမဲ့ပတ်စံရှိရယ်ပစာဝင်ကြီးဌာနပေးမဲ့ပတ်စံရှိရယ်အဲနောက်ပြီးတော့ဒါသူတို့ဝင်ပြောင်းလို့ဝင်ကြီးရတော့တော့တော့၃မျိုးပေါ့နော်အဲ့ဒါပါလဲဆိုတော့ဟိုအစိုးရဘတ်ဂျက်ယူအောင်လေနောက်ကနောက်ကက NGO INGO UN ပတ်စံရှိရယ်နောက်ကပြည်တွင်းအလှူရှင်ရယ်ပတ်စံရှိရယ်ပေါ့နော်ဒါလူ့ဝန်ထမ်းရကော်မတီတွေကစိတ်ကြိုက်ဆုံးဖြတ်ပါဆိုပြီးပြောတာရှိရယ်ပေါ့နော်အဲ့တော့ဘတ်ဂျက်ကိစ္စမှာတော့တိတ်ပြီးတော့ဟိုဆွဲရတာမရှိဘူးပေါ့နော်ကျွန်တော်တို့ကလူ့ဝန်ထမ်းရကော်မတီရဲ့အဲဆုံးဖြတ်ပိုင်ခွင့်ပေါ်မှာပဲ UTL လို့ပဲကျွန်တော်မြင်နေပါတော့ခုနဒီကိုပြောထားတဲ့ဟိုအခွန်လေးမှာခွန်လေးများခွန်လေးရတာကျွန်တော်လည်းလိုချင်ကြပါတော့ဒါပေမဲ့ခုနပြောတဲ့ကျွန်တော်တို့ budget လောက်လောက်မို့တော့ကျွန်တော်တို့အဲလေးပေးဆွေးနွေးရမယ့်အနေထားရှိပါတယ်ပေါ့ဒါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့နောက်ကျွန်တော်လေးတစ်ချက်လောက်ကြီးဖြည့်ဟုတ်ဒီခုပြင်ပေါ့ဒီခုလေးဝင်ပေါ့ဒီပေါ့ဟုတ်ပါအချင်းပြင်ဟယ်လိုhello အမေခေါင်းတော့လည်းဖြစ်ပါဦးကျွန်တော်က intention လေးကိုနည်းနည်းလေးဖြစ်ပါဦးအများကြီးတော့ဖြစ်တော့အော် intention မှာဟောဒီနားမှာဟော intention ဘယ်လိုခေါ်လဲဆိုတဲ့ process လေးကိုကျွန်တော်နည်းနည်းလေးကိုရှင်းပြရမှာအာဒီကလူငယ်တွေမှာတော့ဆရာပြောလိုက်တယ်ဟော capacity ရှိရတာအဲ့တော့ကျွန်တော်ပြန်ပြောနေတာလူငယ်တိုင်းမှာတော့မရှိပါဘူးဒါပေမဲ့တချို့တော့လူတချို့ဆိုတာကျွန်တော်အများရည်နည်းနည်းမဆိုလို့ရှိမှာအာလူ intention ခေါ်လဲဆိုတာအနည်းဆုံး CV ပေါင်းဖြစ်ရမှာ motivation motivation နဲ့ CV ပေါင်းကကိုယ်ကဖိုင်လုပ်ခဲ့တယ်ဘာသာကတော့ဆရာလည်းဒီပါအာစီကောင်ရှိမယ်စီကောင်ဖြစ်ရမယ်ပြတိုင်း motivation တက်ကိုဘာလို့တော့လုပ်ချင်လဲဒီရက်ကဘာလဲပြီးရင်တော့ဘာလုပ်မှာလဲအဲ့ချိန်မှာဘာလို့ချင်လဲကိုယ်ဘာညာလာကတော့လေ motivation လာရင်အောက်ထပ်တစ်ခုက reference letter ပေးရမယ်ပေါ့ reference letter ဆိုတာကိုယ်ဘယ်လိုထောက်ခံလဲဆိုတော့အာဆရာမထောက်ခံတာညလေးကထောက်ခံတာကျွန်တော်ဥပဒေရဌာနဟော sorry ဥပဒေဌာနကထောက်ခံတာ reference letter ရှိနေပါလေနောက်တစ်ခုကကိုယ်ဒီဟိုကဟိုရောက်သွားပြီဆိုကျွန်တော် action plan ပေါ့ action plan ကျွန်တော် download ရအဲ့ action plan ကကိုယ်ကလုပ်ရမယ်လေးခုလောက် action plan ဘာလဲဆိုတော့ခုရောက်တာကျွန်တော်ကဖိုင်လို့ရှင်တာကျွန်တော်ဒီတော့ဒီလိုဟာမျိုးတွေလုံးမှာဒါမျိုးပေါ့အရှင်မလားဒီအမှန်တမ်းကကျွန်တော်မြင်တော့ကမြင်တာဒီလိုဒီလိုမျိုးတွေပေါ့လေစာလေးတော့ကျွန်တော် CV ပါမယ် motivation letter ပါမယ် reference letter ပါမယ်ပြီးရင် action plan ပါမယ်ဒီလိုလေးခုကိုကျွန်တော်အနေနဲ့ကောင်းကောင်းပေါ့နော်ရေးနိုင်မယ်တောင်းဖို့တောင်းမှမရှိရလူငယ်တယောက် capacity မရှိဆိုတော့ကျွန်တော်အနေနဲ့ရုံရမ်းမရှိရှိလို့ရှိတယ်ရှိရလူငယ်တွေရှိဒါလေးတစ်ချက်ကျေးဇူးပါကျွန်တော်ကျွန်တော်ကနေချင်ရုပ်ကတည်းကအဲ့ဒီနဲ့ပတ်သက်ပြီးတော့ energy ခေါ်တယ်ပေါ့လေအများကြီး။အိုးတော်တာရောအများကြီးပါ။ဟုတ်လို့။အခုမနုအလိုပြောရတယ်ဆိုတော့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 ကျွန်တော်ဆိုကျွန်တော်ညာအများစားလို့ပုံမနေပြောတော့။မနုတို့လည်းတလေးဖြစ်တော့ဆိုတော့သူတို့ကသူ့ရဲ့ဘယ်ဒီကိုကြည့်နေ။အော်ဘယ်ကိုဘယ်ခွာရရလာရဲ့ဆိုစကောလာရှင်ကြောင့်လာရညာရဲ့။ကျွန်တော်ပြောရတာ။ဒါမှဒီဟိုပါညာရဲ့။ဟုတ်ကျွန်တော်ခေါ်တယ်ဝင်နေလေးခေါ်ညာရဲ့။နောက်တော့တော့လာမှကျွန်တော်တို့တော့ဆက်ဆက်အဲ့တော့ root စိတ်ထဲမှာအဓိကငွေပဲအဓိကကောင်းတဲ့တက်နေရတယ်။နောက်ကတော့ရပါတော့။တကယ်တကယ် conversion ရှိတူနေဆိုကျွန်တော်ကဝန်ခံနေတာပဲကျွန်တော်တို့ဂျူဆိုရယ်။နိုင်ငံကလည်းချိန်တယ်ပဲ။ကျွန်တော်တို့ကဘူလိုဘရာဇီးနိုင်ငံကဘရာဇီးနိုင်ငံကလူငယ်ကော်မတီခွဲကကျွန်တော်တို့လာပြီ။နောက်ဒီ foundation လာပြီ။လူငယ်တွေကနိုင်ငံအားရှိကျွန်တော်တို့ဘယ်လိုပါ mission လုပ်လို့လာပြီ။ဒါပေမဲ့ကျွန်တော်ကကျွန်တော်တို့ပြန်ပြောင်းနေတာခဏလောက်နေပါဘူး။ကျွန်တော်တို့လူငယ်စွမ်းဆောင်ရည်နဲ့လူငယ်ကိုကျွန်တော်ရှာပေးပြရအောင်။အဲ့လိုပဲပြန်ပြောရတာ။ကျွန်တော်တော်ရင်လူရှိတာလေကျွန်တော်ဝေခံတယ်ကျွန်တော်ကိုယ်တိုင်ပုံနေပြီ။အဲလို့ဆိုတော့ကျွန်တော်ကိုယ်တိုင်ပဲကျွန်တော်ကြောင်းလို့ပြီးတော့ပုံပြီးတော့အစိုးရဘတ်ဂျက်ကြည့်လို့ဆိုရဲကျွန်တော်ဖွင့်ရည်ရုပ်တယ်ကျွန်တော်မန်လေးလူငယ်ခွဲနေပြီးတော့မြို့နယ်မှာဖွင့်ရည်ရုပ်တယ်တိုင်းနိုင်ငံဖွင့်ရည်ရုပ်တယ်ပတ်သက်များမှရှိဘူး။တိုင်းဖို့တိုင်းမြို့နယ်ဖွင့်ရည်ကြောင်းလို့ယူဖို့တော့360ပုံပဲပြောတာပတ်သက်များမှရှိဘူး။ဆိုတော့ကျွန်တော်လူငယ်စီးရဲသွားပြီးတော့ခင်ဗျားကြီးတလုံးအောင်ခံပါတယ်ချောင်းရည်ကြောင်းခံတယ်အဲလက်စားတယ်ကျွန်တော်ကတော့ပြီးကျွန်တော်တိုင်းနိုင်ငံဖွင့်ရည်အဲလက်စားတိုင်းနိုင်ငံဖွင့်ရည်မင်းလည်းလိုက်ပြန်တော့တိကျတယ်ကျွန်တော်ရမိုက်ကတော့လဲကျွန်တော်အမိုက်ကထောင်လာတာကိုယ်ပဲမိုက်ကထောင်လာမိုက်ကလုပ်ရဲအဲ့ရကြီးရတယ်ဝင်ရဲကျွန်တော်တို့ဘူးဖွေးရုပ်အမိုက်ကရတဲ့ဆက်ကိုကျွန်တော်ကောင်းကောင်းသုံးတယ်အဲ့ဒါပဲကျွန်တော်ကတော့တိကျဆယ်ပုံလဲဆိုတော့တိကျမဟုတ်ဆိုတာတော့တိကျတော့လဲအချက် plus တစ်ခုပဲအနည်းပြောချင်တယ်ဟို
volunteerism มา volunteer ป่ะแต่ใส่อ่ะไม่สาวโหอ่ะไม่รู้ပြောมั้ย independent choice เนี่ยไม่ใช่จ้ะ motivation เนี่ยตามมาป่ะครับ motivation เนี่ยตามมาป่ะมั้ยสมมุติในตัวว่าอันนี้เราอ่ะที่ internship ໂຕໂຕໄດ້ໄດ້ຊິပါແດ່ໂຕပြောແມ່ເອີ້ລະເຊັ່ນເຮົາອັມມັດອັມມັດນີ້ນະຕັດຫມັດປີບໍ່ແຕ່ຢາແຕ່ຈິນແຕ່ປຶດຈິນແຕ່ປີ້ໂຕແຕ່ໄຂຈາກອັນລະບໍ່ຄົບແມ່ນີ້ internship ຕະແກ່ຊິມເນາະແມ່ສູ່ຊິເນາະໂຄຍເອອູດິຍາບົວໂຄອູດິຍາເນຍມາ ဒီဆရာကမှတ်ရတက်နိုင်တယ်တက်တက်နေရတဲ့နေရာမှာဘာသာမာဝါလို့ဆက်လုပ်မယ်ဆိုတော့ဘာဟုတ်ဘူးဆိုလို့ရှိရင်တော့ဘာသာမာလို့ဆက်လုပ်တဲ့သူတွေလည်းအဲ့ရာဒီ အချက်ကိစ္စတွေပြောလို့တော့အချက်ကိစ္စနဲ့ရမောဝေရှာခွေလည်းပြောသေးတယ်ဟိုဘန်နာဝဆာရေစီပေါ့နော်အဲ့ဒါဒီကိစ္စနဲ့ပတ်သက်လို့ဟိုကိုယ်ဝင်ဝင်ဥပ္ပိုလ်အဒီထောက်ခံချင်တာပါလဲဆိုငယ်လေးရာဥပ္ပိုလ်ဆွဲဖို့ဆွဲမှန်းတယ်မဆွဲဘဲနဲ့အဲ့ဥပ္ပိုလ်တွေမရှိဘဲနဲ့မူဝါဒကိုစီးနှောင်လို့ရှိဒီကဘိုင်းကိုရှိဘိုင်းကိုရှိတဲ့အကြောင်းကိုအန်ဒီလို့မူဝါဒကမဟာပြဝစီမံချက
ဒီလိုမျိုးရအောင်ဘာသာစာအုပ်ကိုအပလီကေးရှင်းအနေနဲ့လုပ်ဖို့အဲ့ဒီမှာကိုလို့အနေနဲ့ဘယ်လိုလုပ်စီတင်ထားလဲဆိုတော့ဒီဂျမားရေဟိုနောက်ပိုင်းမှာကျွန်တော်တို့အနေနဲ့စာပို့ပေးနိုင်တာကြီးအများကြီးရှိရဟိုဒီအပလီကေးရှင်းတစ်ခုခြေဖို့အတွက်ဆိုတော့ကျွန်တော်ကနာကြောင်းသားတွေမှာအရေးချင်းနေရှိနေကြပါတယ်အရှင်မဟုတ်တော့ပါဘူးကျွန်တော်ဆိုတဲ့ project တွေလင်းကားပြတော့ရေးခုပါတယ်အပြင်မှာလည်း freel
လုံးနိုင်တဲ့အခြေအနေအများကြီးရှိပါတယ်အဲ့ကြောင့်ကျွန်တော်တို့ကကုမ္ပဏီအကြောင်းတွေကိုအကူအညီတောင်းလို့လည်းရပါတယ်ကျောင်းသားတွေကကုမ္ပဏီပေးမယ်ဆိုတာလည်းကျွန်တော်ကျွန်တော်ဒီကုမ္ပဏီအကြောင်းလည်းကျွန်တော်ချိန်သက်ပေးနိုင်လို့အကူအညီများပေးနိုင်ပါတယ်ကျွန်တော်ကမန်လေးကုမ္ပဏီတက်ကတူကဟိုနောက်ဆုံးနေ့ဆော်ဝဲအင်ဂျင်နီယာရဲ့အချုပ်ပြုကျောင်းသားတယောက်ပါတယ်ဟုတ်ကျေးဇူးတင်ပါတယ
ကျွန်တော်ဒီလူငယ်ဘဝကတော့အပလီကေးရှင်းနဲ့ပတ်သက်ပြီးရတယ်ကျွန်တော်အပလီကေးရှင်းရေးထားတာတော့ရှိရတယ်လူရင်ကျွန်တော်ပြီးရင်ပွဲပြီးကူလို့ရပါတယ်ကျွန်တော်မှာပါမှာပေါ့နော်ဟိုအစိုးရဘက်ကတော့ထုတ်ထားတာတော့မဟုတ်ဘူးကျွန်တော်တို့ဒီမကွေးတိုင်းဒေသကြီးလူငယ်ကွန်ရက်ကနေအဲသူတို့ထဲကလူငယ်ဒီပညာရှင်တွေပေါင်းပြီးထုတ်ထားပါအဲနောက်ပြီးလူငယ်ဘဝကအီဗာရှင်းရှိတယ်ပေါ့ကျွန်တ
မူဝါဒရှိတဲ့နိုင်ငံစီးရင်ဝင်လာမှာဆိုကျွန်တော် EVA ရှင်ကို translate လုပ်နေတော့ပါဟုတ်ဆော့ဝဲရောလည်းကျွန်တော်ဒီမှာကျွန်တော်ဒီမှာလည်းကူလို့ရတယ်ဒီနားကကျွန်တော် Mandalay ဒေတာကြီးဝင်ခဲ့ရေးရကော်မတီပြခန်းမှာလည်းသွားကူလို့ရဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကျွန်တော်ကတော့ညီကိုရဲ့ကလမ်းကိုလုံးဝကျူဆွေးတယ်။ကျွန်တော်ရဲ့ဖုန်းနံပါတ်တောင်းပါမယ်။ညကြပါရအောင်။ဟုတ်ပြီ။ဟုတ်ကဲ့ကျွန်တော်ကအဲ့ဒီလိုညီငယ်တွေရဲ့တာဝန်ယူမှုကိုအရင်ကစားပါတယ်။တာဝန်ထားပါတယ်။ဒီလိုဆိုင်ပါတယ်။ဟုတ်ပြီ။ကျွန်တော်တို့က application ကိုကျွန်တော်ကအစတော့ချက်မှနိုင်ငံပညာရှင်နဲ့ join ပါတယ်။ဒါပေမဲ့သူပြရမစေးကမြန်မာဝင်300လောက်ရှိတော့ကျွန်တော်တို့ကနိုင်ငံပေါ့နော်။ဒါပေမဲ့မြန်မာလူမျိုးရှိနေတဲ့ဇော်ဝဲကုမ္ပဏီနဲ့တော်တော်များများချိတ်ဆက်ထားတယ်။တော်ရရေးနေကျွန်တော်ကအတက် UPC ကို UI တက်ခါလာ UI တက်ခါလာဒီတက်ကြွလူရှားလူနေရှိတယ်အဲ့ဒီဟာကိုဘာနဲ့ချိန်လို့ဆိုတော့ကျွန်တော်တို့ ICCB ရ ICCB ကနေချိန်ထားတယ်တော့ကျွန်တော်တို့ human right မှာအချက်ဟိုအပိုက်ကဘာလို့တောင်းရှိရ ICCB ကမြန်မာနိုင်ငံမှာလည်းမပြောရဘူးခုလား human right မှာလူပင်းဆိုတော့ကျွန်တော်တို့ရဲ့ authority ကဘာလို့ခွင့်ရဆိုနေတယ်အဲ့ဒီအောက်မှာတောင်းတဲ့ခုရှိရ set objective ကောင်းနေလို့ရှိတယ် knee based approach နဲ့ right based approach knee based ဆိုတာတကယ်တော့လိုရတယ်ဟုတ်တယ်ကျွန်တော်နိုင်ငံမှာလိုရတယ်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 အများကြီးဟုတ်ပြီ right based အဲ့ဒီဆိုအမှန်တကယ်လို့နာပါရရှိကျွန်တော်မသိရဘူးအဲ့ဒီကောင်းများကိုကျွန်တော်ကအဲ့ခါတည်းကပုံ UOC ကိုချက် UOC ကောက application ကိုချက်ပါအဲ့ဒီပုံကိုချက်ပါအခုအဲ့မှာမီးဝဲလို့မီးလို့ရတယ်အခုကျွန်တော် website နဲ့ demo session ရှိပါတယ်လို့ဒါလည်းဒီခါလေးတွေ့တာပါကျွန်တော်တို့စက်တင်ဘာလမှာစတယ်စက်တင်ဘာလမှာတိုက်တိုက်ပြန်ချက်စတယ်အဲ့ဒီဟာကိုကျွန်တော်တို့နိုင်ငံလုံးဖြတ်တယ်နောက်ပြီးတော့ interview မှာကျွန်တော်တို့ launch ပွဲလုပ်တယ်ဒီတော့ကျွန်တော်များစိတ်ဝင်စားတယ်ဖိတ်ပါမယ်ပြည်သူ့မှာလည်းဒီနေ့ဒီရက်ဆရာဆရာမကြီးကျေးဇူးတင်ပါတယ်အခုနေရမွာရမပတ်သက်ပြီးကျွန်တော်တော်လေးလည်းဟိုတိလိုက်လို့ပြောနေပါတယ်ပြီးတော့တက်ရောက်လာတဲ့လူတွေလည်းနေရမွာရနဲ့ပတ်သက်ပြီးတော့အကောင့်ထဲပေါ်တဲ့အချိန်မှာဖြစ်ဖြစ်မွာရရဲ့အားနည်းချက်အားသာချက်ကိုသုံးသပ်တဲ့အချိန်မှာဖြစ်ဖြစ်ဥပပေါင်းပါဝင်ဖို့ထည့်ပေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်